你冬夜难拉，他刚才不，你现在不能那么矮呀，现在你，你也傻呀，要不你呀，把你脚别来，骨头呢，安骨头，你骨头呢，安骨头啊，现在都，不拉把他有几代出来，家不几代出来。ดูดาก้าวหน้าอกุตุกรรมก้าวหน้าเนาะก้าวหน้าอีกแล้วเนี่ยก้าวหน้าอยู่ในยามก้าวหน้าอยู่ในยามไม่ให้สุดยอดได้จักรคุณเราเนี่ยญาณเป็นที่จักรนะครับแล้วนี่แม้มณีอ่ะเปล่าเลยอันเนี้ยรู้ตัวเลยอกุตุเป็นเนาะรู้ตัวเลยอกุตุเป็นเนี่ยเพราะฉะนั้นอกุตุก็เป็นอะไรไม่ได้อย่างเงี้ยสุดท้ายที่กุตุเนี่ยอกุตุเนี่ยสัตว์ที่เป็นที่ยอมได้ไม่ได้ยอมอ่ะ แล้วก็ยินดีว่าไอ้ลูกคอมพิวเตอร์มันดีเกะไอ้ลูกไอ้ลูกที่เนี่ยด้วยที่นั่นรู้ว่าผู้ตัวอาคุตุสัตว์ลาบยังพยายามเว้นมาดีเกะนะจำเป็นมาเนี่ยเนี่ยมันเสียเราพยายามสั่งสูงเกะเลยใช่ไหมสำหรับโยมเนี่ยนะผู้ตัวอาคุตุสัตว์กูเลือกที่จะลงลิฟต์เนี่ยเดี๋ยวเรียกเขาแม่เลยผู้ตัวพ่อมาเขาแม่เนาะอาคุตุพ่อสัวที่นั่นรู้ว่าเราดีดีเลยตัว ตัวเองได้ยังผู้ดูเพียงแม้จะไม่ได้ก็ดีเลยแล้วพี่ว่าขณะตุ้มยาเตะดีแต่แม่เล่นย้อมแม่ยุ่งในแม่ก็ได้กูโก้ที่นั่นรู้ว่าเทียนช้ามาตีเดี๋ยวที่นั่นเนาะดูเบ่งตัวเดี๋ยวเรื่องจะช่วยช้ามาแบบนี้มาไอ้สิ่งที่นั่นรู้ที่นั่นรู้เพียงนี้นะเดี๋ยวถ้าล้อเว้ที่นั่นรู้ว่าไอ้ลูกแบบนี้ ถ้าลูกดอลลูกเจอแล้วตัวยายอาลูกมาเสียคุณลูกยิ่งเงี้ยตัวลูกที่นั่นแม่ที่คุณล้อส่วนนี้อะไรตั้งเนี่ยที่นั่นรู้ว่าที่นั่นรู้ว่าเสียไอ้เสียพอพี่ลูกเลี้ยงตัวมาจับมาอีสุรังอาชีพเนี่ยสรุปเสียชั่วตัวนี้สิ่งเลี้ยงเสียเนี่ยตัวนี้เลี้ยงมาได้เนี่ยพอที่เขาจะทุบตัวนี้ก้อนเนี่ยเนี่ยไอ้ตัวนี้ก้อนก็ตัวนี้ก้อนเนี่ยพอไอ้ตัวจับมาอีสิสิบเลยมันเสียสิบหูเลยไอ้ตัวเราเปลี่ยนลูกไม่เอาเลย จำมาเองมาบาสิบเนี่ยตุ้มเนี่ยก้อนเนี่ยลูกเยอะลูกเนี่ยตัวเองสิ่งเดิมมาเนี่ยเยอะลูกเจนตัวเองได้ไงตู้ไอ้อะไรปฏิบัติเนี่ยตุ้มเนี่ยก้อนเนี่ยตัวถ้าตัวพ่อยังเยอะละนะเยอะจริงนะที่นั่นรู้ว่าตัวไอ้ลูกที่อยู่เนี่ยที่นั่นรู้ยี่ไทยเนี่ยตุ้มยานเนี่ยเนี่ยเนี่ยเช่นนั้นกว่าวันตุ้มยานเนี่ยเนี่ยเจ้ามาเรื่อยตัวเองสิ่งเดียวสิ่งเดียวตัวเองนี่ได้เนี่ยไอ้อะไรที่มาตัวเจ้ามาเรื่อยๆละที่นั่นร
ီကောင်းလို့ပြောနေကောင်းတယ်အဲ့ဒါမာနဖြစ်စင်တော်တို့အခုပြဿနာဘုရားတကယ်စစ်ပြီးလို့ကျမ်းပါလို့ကျမ်းပါတယ်စင်တော်တို့ကနေလို့ကောင်းတာဒါပေမဲ့ဘာစစ်ပြီးလဲဆိုတော့ဘာမှလည်းမစရဒါပေမဲ့ကိုနေကောင်းတာကိုပဲနေကောင်းတယ်ဆိုတာဒါတိတ်တေးကြတဲ့ကိစ္စပေါ့မသေးမကြတာလေးနေစစဉ်းစားမှတော့ဘာမှလုပ်လို့မရတော့စင်တော်တို့နိုင်ငံဒါစရလုံးဝပြောတာသူတို့ပဲလို့ပြောနေတယ်အခုဒီဘက်ပြောတာနည်းနည်းတော့မြင်ရင်မြင်မယ်ဒါပေမဲ့စဉ်းစားနဲ့ရှုတော့တခုပေါ်လာတယ်လောဆိုတဲ့ဟာတခုနေရမဆိုတာတခုအဲ့တော့စဉ်းစားရတာကနေရမနေရမလားအဲ့လိုကြာနေတာစဉ်းစားရတာကျွန်တော်တို့အဲ့လိုပဲဖြစ်သေးဘူးဒီပြောတတ်တာနော်ဟုတ်ပြီအဲ့တော့ဒီကုသိုလ်နဲ့အကုသိုလ်ဆိုတာကျွန်တော်တို့ကခုနကလိုပဲအကျဉ်းကြီးတည်တာဟိုကောင်းတာတွေ့ရင်တိုင်းရင်ကောင်းတာလို့ရင်ကုသိုလ်ပေါ့ဟိုသူများတက်တဲ့တိုင်းကအကုသိုလ်ပေါ့ဘလို့မသိရတော့ဆိုတော့ကိုယ့်ရဲ့ကာယကံဝစီကံမနောကံနဲ့ကုသိုလ်နဲ့အကုသိုလ်အဲ့ဒါမသိဒီတင်းမသိဟိုတွေးမစစ်ဘူးစီးမစစ်ဘူးအဲ့ဒီဖြစ်နေကျွန်တော်တို့ကဖြစ်နေတာဒီဖြစ်ပေမဲ့ပညာကလောက်ထောင်းရတယ်ပဲလေဟိုကျမ်းမာတယ်ဆိုတာစီးစစ်တွေးစစ်ဓမ္မရမလားဒီတိုင်းသိတယ်ဒီချက်ကျမ်းမာရင်မရိကေ check up လုပ်အဲ့ဒါမသိဘူးလားသူများနိုင်ငံတွေဓာတ်မအတိတို့ကသူများနိုင်ငံတွေကအန်ရွယ်ချက်ချက်လုပ်ရတယ်လို့ရှိရတော့သိတဲ့ဆရာဝန်တော်ကိုတော်မှမလုပ်ဘူးအာအဲ့လိုပြန်အတိတို့က systematic ဒီဘာလို့မသိပေမဲ့အဲ့ system တစ်ခုနဲ့ကျွန်တော်နေသားမကြခဲ့ဘူးကျွန်တော်တို့ဒီအုပ်ချုပ်တဲ့ဟာလေအဲ့တော့ဒီလိုလိုက်လို့မလုပ်နိုင်သေးဘူးပြောချင်တာကအဲ့ဖက်ဖက်ကအကုန်အားနည်းနေတဲ့အချိန်ဖြစ်နေတာကျွန်တော်တို့ကအားလုံးအဲ့လိုဖြစ်နေလို့အဲ့တော့ကျွန်တော်တက်နိုင်တဲ့ဘက်ကနေကြိုးစားပြီးလုပ်ရမယ်ဆိုရင်ဒီအကြည့်ကလည်းလိုတယ် participate လုပ်ရအောင်ခုဆရာကတရားပြောတယ်အဖွဲ့တွေကိုဘာလို့တောင်းဆိုတာလဲ participate လုပ်ပါအားလုံးဝိုင်းဝန်းဆောင်ရွက်ကြပါ discuss လုပ်ကြပါအမြင်တွေပြင်ပြကြပါဆိုတာဆရာသိတယ်ဒီလိုအဖွဲ့မျိုးကနေမစဘဲနဲ့တပြည်လုံးတစ်နိုင်ငံလုံးတရားပါအောင်ဘယ်လိုလုပ်ကြလဲပြောတဲ့ကိစ္စမှာပဲအဲ့တော့ကို
ိုတက်နိုင်တဲ့ group တွေအစားဒီတရားတွေကခက်တာကဒီပညာမရှိလို့လည်းမဟုတ်ဘူးအတတ်ပညာမရှိလို့လည်းမဟုတ်ဘူးဘာမှမဟုတ်အသိစိတ်ကမရှိဘူးအဲ့လိုပါဝင်ဆောင်ရွက်ရမယ်ဆိုတဲ့ဟာကျွန်တော်တို့ငယ်ငယ်လေးကပြုစုပြိုးထောင်ခဲ့နိုင်တယ်အဲ့တော့ခုကြမှာပါဖြစ်လို့လက်ပေးတရားလို့ဖြစ်ဩဖြစ်တာခဲ့နေရပဲတရားမှာပါတိစပေးလို့ပါပြန်ပြောရပါ apply လုပ်ရပါဆိုတော့အဲ့တော့ကိုယ်တက်နိုင်တဲ့အုပ်စုတွေရဲ့ society ရဲ့ဒီကျွန်တော်လုံးဝတစ်ဖြည်းဖြည်းအကုန်လုံးဒီလိုဖြစ်မှာပေါ့အားလုံးကကိုယ်ကိုယ်တိုင်ပဲပြောင်းလာမယ်တိုင်းပြည်လုံးကအကုန်လုံးပြောင်းလာမယ်ပြောချင်တဲ့ဆရာအဲ့လောက်ပဲမြင်နေမှာပြောချင်တာကတကဘာလုံးလူသားတိုင်းကိုတတ်တော်တိုင်းအဲ့လိုဖြစ်စေချင်တာဒါဖြစ်လာလိမ့်မယ်စိတ်သက်တွေကပြောင်းလာလိမ့်မယ်ဒါကဘာလို့လဲပြတ်စွာပြတ်တတ်တော်တွေအားလုံးပေါ့ဒီမြစ်တာတွေကထားခဲ့တာကဘာမှပြန်ရတာမဟုတ်ဘူးဘာဖြစ်လို့လဲအားလုံးကရုပ်တံလို့သိသွားတယ်အဲ့ဒီအတိတ်တစ်ခုကခုစရရုပ်တံပဲစတာသုံးတော့လည်းအဲ့ရပဲရှိတာဒါပဲရှိတာပဲဆိုတော့ငါရုပ်တော့အဲ့တို့မြင်သွားတဲ့အမြင်ကစိတ်ချက်ကမခွဲကြတော့အစိမ့်ဖြစ်သွားတာပြောတာ different နဲ့စိတ်မြင်ဟုတ်ကဒါအဲ့လိုလေးတွေအဲ့တော့ဆရာဘာထားကြလေဆရာဟိုဆရာစိတ်ကမနေတဲ့ဘူးလူတိုင်းကိုသိစေရင်အဲ့တော့မနေရလာတဲ့လာတဲ့လူတွေ different နဲ့တစ်စိတ်ပြန်သူကနားမလဲဘူးဘုပ္ပကလူကနားလဲနေတော့အဲ့တော့သူတို့နားလဲဘူးကဖြတ်ပြောအောင်ပါပဲပြင်တော့ပြပါနဲ့ဆရာပါတော့ဆရာပြောနေတဲ့အခါမှာသိသေးသေးနဲ့ဆန္ဒတွေပါလဲဆရာလည်းပြန်မှန်းမှာတော့ပြန်မှန်းတဲ့လူကိုမနေဘူးလူသိသေးသေးတယ်မို့လားအဓိကပဲဆရာပြောလို့ဘောဆရာလည်းသူရပ်ပိုင်ကောင်းတယ်လို့ပါဆရာပြောတယ်ဆိုလေးကားနိုင်ပြောတာသူဆရာတကယ်ကတည်းကဒီခုမနေ့ဆိုအများကြီးပြောတယ်ဒီလေးပြောတယ်ညာပြောတယ်ဆိုတာဆရာအဲ့လားဆရာရပ်ပိုင်ကောင်းတယ်သူရပ်ပိုင်ထားတော့အဲ့တော့ကုသိုလ်အကုသိုလ်ကိုကျွန်တော်ရဲ့အခုကာယကံဝစီကံမနောကံတည်းကကုသိုလ်အကုသိုလ်အဲ့လိုမသိဘူး။ဒါပေမဲ့အဲ့လည်းအထူးဆန်းတော့မဟုတ်ဘူးလေ။သိပ္ပံပညာတွေလုပ်တယ်ဆိုတာအလုံးကဒီလေးသိကြတယ်ပြောချင်တာ။ဘယ်ရမဆိုပြောချင်တာ။ဟုတ်လား။အဲ့တော့အဲ့ထေရတော့မှဒီလေးလုပ်တဲ့ထေရတော့မှ mystery ကိုဖြစ်နေကြသေးတယ်။ကျွန်တော်ရဲ့စိတ်တွေကဒီလောက်ကာယကံအာယုန်ညာလည်းမြန်စိတ်အနေကပြောတယ်အာယုန်တောင်းတဲ့စိတ်တွေကပြောင်းတာ။ဒီလောက်ဟာတွေကကျွန်တော်ဉာဏ်မဖြစ်ဘဲနဲ့ control လုပ်လို့မရဘူး။ပြောချင်တာ။ကွန်ပျူတာဘလောက်မြန်မြန်စိတ်လောက်မမြန်ဆရာပြောတယ်ဟာတရားတို့သဘောပါဆရာတို့အသေးနေရာကြီးကကွန်ပျူတာနဲ့ပို့စူပါကွန်ပျူတာအပြောနေတာဒါပေမဲ့လူတွေကအဲ့လိုဟိုကွန်ပျူတာကျမထင်ကြီးတယ်အခုဒီခုတင်တဲ့အဲ့ကွန်ပျူတာတွေနဲ့ပို့တာလေပြောတယ်အဲ့ system တွေပို့တာလေဒါပေမဲ့ဆရာတို့ကအဲ့လိုကြီးသဘောမပေါက်ဖြစ်ကိုယ်စိတ်ကအဲ့လိုတွေမပေါက်ဖြစ်အဲ့တော့မှကိုယ်ကုသိုလ်အကုသိုလ်ဆိုတဲ့အတွက်ကိုယ့်ရဲ့ကာယကဝေစီကမနောကနဲ့ကုသိုလ်ပေါ့ရဲ့အကုသိုလ်ခုမတက်လေဆရာကအော်လာပြီးတော့ဆရာရဲ့ရေနွေးလေးတောင်းတာကော်ဖီလေးတောင်းတာအဲ့လိုနေရဒါပေမဲ့ကိုယ်ကလူတွေကိုပြောပြတယ်ကဲကောင်းတာမလို့ချင်ကြဘူးလားမလို့ချင်ပါဘူးကောင်းတာမဖြစ်ချင်ကြဘူးလားဖြစ်ချင်ပါဘူးဒါပဲရှိတယ်အဲ့ကောင်းတာတော့မလို့ချင်ကြဘူးကုသိုလ်မလို့ချင်ဘူးလားလေလာပြပါလားဆရာရဲ့ coffee လေးတောက်လို့ဆိုတာ။အဲဒီလားကျွန်တော်တို့လူတွေကလည်းအကြောင်းမလို့ခက်တဲ့သူကဟိုပါပဲလူကျင်တာအကျိုးပဲ။လွယ်လွယ်လေး။ဒါပေမဲ့အဲ့ရကျွန်တော်ဉာဏ်ဖြစ်မလား။ကို့မှာဒီကုသိုလ် resources တွေကဒီလောက်ပေါနေပါလား။စေတာဘုံဘုံကိုယ်တိုင်ကိုယ်အားလုံးကိုဟုတ်လား။မင်းတို့ကုန်ရတဲ့စားပြီးလား။ကို့ကလူတွေကိုကြည့်တယ်လည်းကကြည့်တာမဟုတ်။ပြောရတော့လာပြီးစားပြီးလား။စားမရှိရလား။အာလာတာစစ်ပြေလား။မလာဘူးလေ။ဒီနေ့တောင်းလား။အမလေးကုသိုလ်အကုန်လုံးလို့ရဒီမှာနေတာဒါပေမဲ့ကုသိုလ်ရကြမှာရကြတယ်လုပ်ပါလားတော့မလုပ်ဘူးဘယ်တို့တဲ့ညီမဆိုတို့တဲ့တဲ့တို့တော့လုပ်ပါလားတော့မလုပ်ဘူးအဲ့ကောဆက်ပက်ပဲလေဒီ Lord ကိုကျွန်တော်တေးထားမှကျင့်သုံး effective ဖြစ်အောင်သူများနိုင်ငံတွေမရှိတာကိုရှိအောင်လုပ်လို့ tourist attraction ရအောင်လုပ်လို့နိုင်ငံရှိပြီးဘာမှမပြောအဲ့ဒုတူတူပဲသစိမ့်မဲ့တော့ဆရာပြောပြတာကကျွန်တော်ये सिक्ट တဲ့လုံးနေတာပြောနေတာအတိအပေးလိုက်လို့ရတယ်တက်နိုလော်ဂျီပေးလိုက်လို့ရတယ်ကျွန်တော်မလုပ်ဘူးဖြစ်နေတယ်ဟုတ်ဘာလို့ participate လုပ်ပါဆရာကဒါဆွဲခေါ်တယ်ဟာ over ကတက်ခုလို့လောက်ဆရာပြောနေတာတက်ခုကို level တက်ခုကိုတက်ပြန်ရတယ် platinum ဆိုရှိတယ်ပြီးသွားတယ်အဲ့ဒီအချိန်တွေရောက်တာ okay ပဲဒါပေမဲ့အဲ့ step တက်ခုကိုကျော်လိုက် over ကတက်လိုက်ကျွန်တော်တော့အဲ့ကော over ကမဖြစ်ဘူးဖြစ်တာလူတွေကအဲ့လိုတက်တက်ကြွားကြွားအဲ့လိုမရှိဘူးဖြစ်နေတယ်ဗျာတရားကြည့်ရတယ်အာမေယံကြောင်ပြောရင်ဗျာကိုယ့်ဘက်လိုအာမေယံသိဘူးတရားလို့တည်ဆိုတာထိုင်ပြီးဉာဏ်ကိုလုပ်နေတာပေါ့ဆရာပြောတာဉာဏ်ဉာဏ်ဖြစ်နေလို့လုပ်ချက်တာတွန်းတဲ့နေရာမှာဉာဏ်ဉာဏ်ဖြစ်နေရမယ်
ဆိုင်နိုင်ရင်းရင်းကြီးထိုင်မှာမလုပ်ပါကြောက်လို့ဖြစ်နေမှာပေါ့ဒါပြောချင်တာလောကတော့လည်းအကျိုးမများသေးဘူးမြတ်စွာဘုရားလူကြီးတိုင်းရှိလည်းမရောက်သေးဘူးတဏှာဝါစာဖြစ်နေမယ်တဏှာကမ္မနာဖြစ်နေမယ်တဏှာအာဇီဝတွေဖြစ်နေရမယ်ဟုတ်လားအဲ့တော့ပြောချင်တာကုသိုလ်အကုသိုလ်တို့ကိုအဲ့လိုသိရမယ်ကုသိုလ်လို့ရင်အကုသိုလ်ပဲဒီမှာတော့ဒုက္ခတွေအားလုံးကမကောင်းတဲ့ဟာတွေဖြစ်နေရတာကိုယ်မကောင်းတိုင်းလို့လို့ပဲဟုတ်လားအဲ့တော့ကိုယ့်ရဲ့ဖြစ်တဲ့ everything you acknowledge is responsible for your past action ပဲကိုယ့်ရဲ့ past action ပဲကို responsible ပဲကို junior ဒီတော့တာဝန်ယူမှုတာဝန်ခံမှုလည်းပြောလိုက်တာ accountability လည်းပြောလိုက်တာဒီခေတ်မှာဟမ်ဒါပေမဲ့အဲ့ဘုရား accountability ဒါပဲကဲကဲကြီးယူတဲ့ပုံပါပြီးသားပဲ all inclusive မှတ်တာအဲ့ဒါအဲ့မဲ့ဒီတော့ကဲကဲကြီးယူအဲ့လိုနေလားတဲ့တွေ့တဲ့ဒီကိုမရောက်ဘူး။ apply နေလည်းမသိဘူး။ဒါတော့နော်ဒါပေမဲ့ကုသိုလ်အကုသိုလ်လေးရတယ်။ဘဝတစ်ခုကပြည့်စုံ။ဒါပေမဲ့ကုသိုလ်အကုသိုလ်ကိုတော့ပြောတတ်မှာအကုသိုလ်အကုသိုလ်လေးကိုစာပြက်ကတက်ပြက်လာတော့ရေးပါတော့ပြဿနာတက်။ဘယ်အစားပြီးဘလို့ရေးရမှန်းမသိ။ဤတဲ့ဘလို့ဖွင့်ရမှန်းမသိ။စာဟောဘာလို့ရေးရမှန်းမသိ။ဒီကောဘာနဲ့ချောက်မသိ။မှတ်တာ။ကုသိုလ်အကုသိုလ်ဆိုတော့ဟိုကတကယ်မြင့်မြတ်တဲ့ဘုရားဘုရားသိတာဆိုပြီး intro ဝင်လိုက်ဒါဆိုအဲ့ကုသိုလ်အကုသိုလ်နဲ့ကုသိုလ်နဲ့အကုသိုလ်ကအကုသိုလ်ကိုပဲဖြစ်သွားနေမှာရောလေရမ်းတာဖြစ်တယ်အဲ့ဒါဆုံးတယ်လည်းပြီးသွားတယ်ကြားတဲ့ခါတည်းကဘုံကြီးဘွားတောင်းနေအာအဲ့လိုကြောင့်ဒီအင်းစားလုပ်ခဲ့ပါလားဆရာအကုန်လုံးတက်တယ်ဒီလိုကုသိုလ်အကုသိုလ်သင်ပြီးနောက်နေပြီးလဲဆိုဆရာ teaching system ကိုတင်တတ်တယ်သူဒီမှာအချိန်နေမရသေးလို့နော်အဲ့လိုမှပြောရင်ဖွင့်နေတာဆရာလုံးချင်တယ်တကယ်ပြောချင်တယ်အဲ့လိုဝိုင်းဝန်းပြီးတော့ပညာတတ်တွေပဲ teaching နေဒီလိုသင်နေကြတာသူလည်းသူပြန်နေသင်ပြီးနေကြတာပဲဒီဟာကိုလည်းဒီလိုဒီလိုလုပ်ကြအောင်လို့ဆရာကဒီလိုတွားချက်ဒီလိုအဖွဲ့အစည်းတွေခုဖွဲ့ပြီးတော့ကိုယ့်ရဲ့ကိုယ်ကိုယ်တိုင်ရောကိုယ့်ရဲ့ဘဝဝင်ရောကိုယ့်ရဲ့ society ရောနောက် generation တွေတွေပေါ့ဒါတွေကိုကျွန်တော်တို့လုပ်ဖို့ရှိတယ်ဒီဟာလည်းအလွန်ကောင်းမြတ်တာလူသားတယောက်ရဲ့တာဝန်ပဲဆရာပြောချင်တာဒါလည်းဘုရားကိုယေရှုဆက်တာပဲဘုရားလေးတစ်ချိန်ကဘာတရားကျွန်တော်တို့လူတွေဒီလိုသိစေခြင်းလို့သူလေးတစ်ချိန်ကဘာတင်ဆုံးလို့လက်နာခံပြီးတော့ဒါတွေကိုလွယ်ကူအောင်ပြဖို့ပြခဲ့တာဟုတ်လားဒါကြတော့ဒါရီဆက်ရင်းလွှဲစကားတွေပါရှင်းလွှဲပြတယ်စောက်တယ်မပါဘူးအဲ့ဒီအရာတကယ်လို့ခံစားရမှာအဲ့ဒီတည်းထွက်လာတာကိုကိုယ်တိုင်ခံစားတတ်မှထွက်လာတာလေနော်အဲ့လိုဖြစ်စေချင်တာဒါဟုတ်ပါတယ်ဒါမနေ့တော့ကုသိုလ်အကုသိုလ်အများကြီးမရှိဘူးကုသိုလ်အကုသိုလ်ကကိုယ့်ရဲ့ကာယကဝစီယမနောကနေကုသိုလ်ဟုတ်ရင်အကုသိုလ်အဲ့တော့ဒီကုသိုလ်အကုသိုလ်ကလည်းမြတ်စွာဘုရားဘုရားတရားစေတနာကြောင့်ဖြစ်တာသူကမနေ့ကတက်ကြည့်နေရတယ်လေ။အဲကော်ဖီတောက်ပါအောင်ကတော့တိတယ်ဒီဘက်ကအဲစေနာကြိုက်တော့နေဆိုတက်တိ။ဘိုးကမြင်သားတော့ရတယ်။တက်ကြည့်နေပြတ်တိလည်းတင်ပေးနေရတာ။ဒါပေမဲ့ဆရာသူပြောတာလေးနားထောင်လွယ်တယ်ခင်ရတယ်။ဆရာတို့လာခပြောကြည့်ပါလား။အဲ့လိုဖြစ်စီအဲ့တော့ practice လုပ်ပါရေးပါ။ကွာအခုလည်းပတ်သွားအိမ်ကျလေဒါလေးကိုကို့မှာပတ်တန်းလေးတစ်ခုပြောင်းရေးလိုက်။ရေးလိုက်ရင်ဆရာပြောတင်တာကျန်တဲ့ဆရာပြန်သွားခဏနေ90ပြည့်တော့မှအဲ့ဒါမေ့သွားမှာဆရာကြောင့်တည်းကြအစ်တစ်ခုပြောပြတယ်ပြောတော့အဲ့ live မှာပြန်ဆိုတော့ကိုယ်ထဲမကြံရတော့အဲ့တော့တနေ့ပြောတာကိုတနေ့ခုမှတနေ့ဆက်ပြန်ဖတ်လို့ရတယ်ပြန်ဖတ်ရင်ဖတ်ရင်နဲ့နောက်ဆရာအဲ့လိုတွေပုံပဲနဲ့အဲ့ဒါလေးတွေကိုပြောတယ် discussion wine တွေပေါ့အားလုံးရေဘယ်နေ့ကိုပါဠိစွန့်လို့ကြမယ်ဆိုတော့ဒါဟင်ကွက်နောက်ကျကိုယ်ပိုင်ရတော့ကိုယ်ရတော့သူများကိုလည်းသင်တတ်မယ်နောက် generation တွေလည်းကိုယ် lesson ကမ်းနိုင်မယ်ဒါလေးလောက်ထိဖြစ်စီခြင်းတာအဲ့ဒီပြေတာအဲ့တော့အဲ့အရေးကိုဝိုင်းဝန်းပြီးတော့ကြိုးစားကြပါကိုကိုယ်တိုင်ကကျင့်သုံးတတ်လာတယ်တကယ်လက်တွေ့ဝါတဲ့နေဘုံကြီးပြောတော့တာကာယကဝစီယံတော့လည်းသူ့တို့အမှုတော့လိုလဲလိုမယ်ရောက်တော့မသိတော့ဘူးကိုပြောတဲ့ဆိုတဲ့အခါကိုလက်မှာဒါတွေကထင်ရှားမနေဘူးဉာဏ်ကူးစည်းသေးဘူးပေါ့ပြောကြည့်တာအဲ့တော့ကိုရဲ့ကာယကဝစီယံတော့လည်းဘလောက်တိုက်တော့လဲစေနာခင်အောင်ပြပါလိဒီတက်ကြီးကမမြင်ရဘူးကျွန်တော်စေနာဒါပေမဲ့ဉာဏ်နဲ့တော့သိလို့ရတယ်ဒီလိုတော့အခု evidence ဆိုတာဒီတိတ်ပြမြန် evidence ပြတယ် evidence ပြ evidence ပြတယ်ရုပ်ဒါပေမဲ့ကျွန်တော်တို့ကလည်း evidence ပြလို့ရတယ်အခုတချို့ပြောနေရတယ် evidence တွေ law နေနဲ့ပြောသွားတာ law ဆိုတာအတူတူပဲအတူတူပဲဆိုတာဒီဘက်ကဗျက်တိအနေနဲ့လောကကိုမြင်သာအောင်ဆရာဘုရားကပြလို့ရတယ်အဲ့ဒီဥပမာပေးရဲ့အဲ law နေရာမှာအဲစဉ်းစားဒီဘက်ကလည်းအတူတူပဲဒီဘက်ကသဘောတရားလို့ပြောတယ်သဘောတရားကဆရာတို့ကံပြလို့နေရဉာဏ်နဲ့ပဲစဉ်းကျင်လို့ရဒီစိတ်တွေကဉာဏ်နဲ့ပဲစဉ်းကျင်အဲ့မစိတ်ရှိဘူးလားဆိုရင်ဘယ်လိုပြောလို့လဲသူဉာဏ်လို့ပြောတာဒါပေမဲ့ message ရော FS ပြမှာဆိုပြဿနာနော်ဒါပေမဲ့ဒီလိုပြရတယ်သူတို့ကတော့ပြတယ်
တစ်ခုတစ်ခုကိုပင်သိသွားတာစိတ်ရှိလို့သိတာစိတ်မရှိရင်မသိဘူးအဲ့တော့ပင်သိနေပြန်ပါရှိလို့လဲစိတ်ရှိလို့ဒီလိုမျိုးပြောလိုက်ရတယ်အဲ့မဲ့ကျွန်တော်ကဟိုကဘယ်ဥက္ကဋ္ဌလို့ညံထဲမှာမပေါ်သေးဘူးခုကဒီနေရာကိုချက်စားနိုင်တယ်ဟုတ်လားဟိုဆရာပြောတာမသိတာကယုတ်သိတာနဲ့မသိတာယုတ်သိတာနဲ့အဲ့ဒီပြောဘယ်ဘအကြောင်းကြောင့်ကြောင့်ကံပြင်းစိတ်တတိပြတိကလည်းစိတ်ကမလာသေးဘူး complete set ကမရဘူးဟုတ်စိတ်ရှိလို့တော့အမှန်တည်းဟုတ်ဒီဟာတွေမြင်နေရတာကြားနေရတာပေါ့ဒါကယတိနေတယ်ဒါပေမဲ့အဲ့လိုမြင်နေရတာကြားနေရပါရှိတယ်လို့စိတ်ရှိလို့အဲ့စိတ်ရှိရတယ်မတက်ကြည့်တက်ပြီဆိုတော့ power power မမြင်ရဘူးဒါလား explain လုပ်နိုင်ရမယ်သူများကိုဟိုရှင်းသွားအောင်အဲ့တော့သူများကိုရှင်းဖို့ဆိုတော့ကိုယ်ကိုယ်တိုင်လည်းဒီဘက်ကရှင်းတာသဘောပေါက်တာအဲ့တော့ကိုယ်ကိုယ်တိုင်သဘောပေါက်ဖို့ဆိုတာကိုယ်က experience များမှာလောကမှာ experience လေးဘယ်လိုဆိုတာလဲအလုပ်သဘောပေါက်ပါ experience ရဟုတ်လားဒါမှမဟုတ်တရားဆိုအားထုတ်ရတဲ့ဆိုတော့ဘာမှလုပ်တာမဟုတ် experience များများယူရတာဒါကအဲ့တော့အဲ့ဒီတရားအထုတ်တာသူ experience ကတမနာ experience concentration ပဲ experience ဖြစ်ဖြစ်နေတယ်ဒီမှာဝိပဿနာပဲ experience ဖြစ်အဲ့လိုနားမလည်လို့ဖြစ်နေတယ်ကျွန်တော်တို့ကအဲ့တော့ question လာရင်များပြန်ဒီတမထ question ကိုအများရတာဒါပြောတင်တာအဲ့လိုဆရာပြောတာဒီဟာသူကဟိုကအဲ့လိုဆရာခေါ်တဲ့ line တော့မရဘူးဒါပြောတင်တာဆရာအများနဲ့သဘောပေါက်တယ်အဲ့ဒီတော့ဆရာပြဿနာမရှိဆက်စိတ်ရှိလက်ရှိခေါ်ပါဆရာဆရာတို့ကတော့စိတ်ရှိလက်ရှိခေါ်မှာပဲ like တယ် like တယ်တော့ survive မယ်ဟုတ်လားဟောဒီ remember အဲ့တော့ကုသိုလ်အကုသိုလ်ဆိုတော့ကဒီစေနာလေးဆိုတော့ကအနောက်တန်းကောင်တဲ့အဲ့လို degree လုပ်တဲ့သူကတစ်ခုတစ်ခုကိုသိလို့ရှိရင်ဒါဒီကောင်နဲ့အဲ့ဘက်ကတားတော်သူတို့သိရအောင်အမလီကြီးကြည့်အောင်လူတွေအချင်းကြီးအောင်အကုန်လုပ်တတ်တယ်နောက်တန်းကောင်တွေကသူကလေရှိတာတော့မှလေကိုကိုယ်ရဲ့လက်ဖြစ်တယ်လို့ပဲတန်ဖိုးလည်းမထားတယ်ဘာ appreciate လည်းမလုပ်တတ်ဘူးသူများလည်းအဲ့လိုဖြစ်နေတို့ကအဲ့တို့ဘက်ကဉာဏ်အားနေတယ်တို့ဘက်ကဖြစ်လာအဲ့ဒါတခုတော့တို့လောက်ရမယ်ဆရာပြောနေတာကိုယ်ခွဲတယ်ဟုတ်လားဒီလို exposure ရနေတဲ့အနေထားမျိုးမှာတို့မကြိုးစားရင်တို့ဉာဏ်လို့ပဲ exposure မရလို့မသိလို့မကြိုးစားရပြဿနာမရှိသေးဘူးတို့မြင်လဲမြင်တယ်ကိုယ်ကိုယ်တိုင်လည်းကြုံနေရပြီဒီလိုနေနေထားမျိုးတွေမှာတို့မကြိုးစားတာတို့အဲ့လောက်တော့မဉာဏ်သိဘူးလို့ဆရာဒီလိုပြောနေတာဒါဒါဟိုဟိုဆရာဟိုလိုဒီလိုမဟုတ်ပါဘူးဟုတ်လားတရားပြောတဲ့သူတွေနားနေနေရအဲ့တော့ကုသိုလ်အကုသိုလ်လေးကိုသူများသွားပြောရင်တော့ဗျာဘုရားပွင့်မှသိတယ်ဆိုတာကတန်ဖိုးတားကြီးတော့တို့ကကိုယ်ကိုယ်တိုင်မှာတန်ဖိုးကြီးမှမသိဘူးဖြစ်နေသူများတန်ဖိုးကြီးအောင်ပြောဖို့နေတယ်သူကကိုယ်ကိုယ်တိုင်မှာတန်ဖိုးမထားဘူးဖြစ်နေတန်ဖိုးမသိဘူးဖြစ်နေလို့နော်အဲ့တော့ဒီကုသိုလ်အကုသိုလ်ဘုရားပွင့်မှသိတယ်ဆိုတာကိုယ့်ရဲ့ကာယကံဝစီကံမနောကံတည်းရကုသိုလ်ကိုရဲ့အကုသိုလ်ဘယ်လိုမှမသိဘူးတို့ကိုယ်တိုင်ကိုဒီတော့မသိခဲ့ဘူးလားယတနာတို့ကဘီယုပလာကိုယ်ဝယ်တဲ့ကကုသိုလ်အကုသိုလ်ပြောနေကိုယ့်ရဲ့ကာယကံဝစီကံမနောကံတိုင်းကုသိုလ်မို့ရင်အကုသိုလ်သူမသိတဲ့အတွက်ကုသိုလ်မို့အကုသိုလ်လို့သိလာလို့ချင်းလူတွေကတော့မင်းကကောင်းတာဖြစ်တယ်လားဆိုတော့ပြည်တယ်ကောင်းတာပြည်တယ်ကောင်းတာဖြစ်ကောင်းတာလို့ very simple ပဲအဲ့ကောင်းတာလို့ကပြဿနာပဲကောင်းတာလို့ဆိုတာကိုယ့်ရဲ့ကာယကံဝစီကံမနောကံတိုင်းကောင်းတာဖြစ်ဖို့ကဉာဏ်လို့သွားပြီတကယ်တကယ်ကြီးရအဲ့ဒါကိုဘက်ကင်ထဲမှာပါတယ်ဘက်ကင်ရှင်းပါဖြစ်သွားတမာလေးတိအမြင်တစ်ခုရမှာ။မှန်ကန်တဲ့အမြင်တစ်ခုရမှာ။အဲ့တော့ကုသိုလ်အကုသိုလ်ကိုတော့မှကျွန်တော်ခုဆရာပြောတာဒီကုသိုလ်အကုသိုလ်တော့မကုန်မြဲလား။ရှုတော့အမျိုးမျိုးကပြောလို့ရတယ်။အဲ့တော့ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ရဲ့ဒီကုသိုလ်လို့ရင်အကုသိုလ်ပဲတဲ့အကုသိုလ်ကိုပဲရတယ်။နိဗ္ဗာန်ရောက်တယ်။ဒါလေးကအရေးကြီးတယ်။နော်ဒီကုန်ပြီးဆက်လေးပြမယ်။ကိုယ့်ရဲ့ကာယကံဝစီကံမနောကံနဲ့ကုသိုလ်ဖို့ရင်အကုသိုလ်ဒါဟုတ်သိ။ဒီဒီရတာအဲ့တော့ကုသိုလ်လည်းဘယ်နှမျိုးပဲရှိရလားမျိုးပဲဒါနာတိဒသမာဓိဥပဒနာပဲအမလီကုကိုယ်ရဲ့အဲ့လိုဒီကောကုသိုလ်တော့ဗျစိတ်ထဲမှာအဲ့လို systematic တည်ရတာပေါ့ဘူးအဲ့လိုတည်ရအဲ့တော့ဟုတ်ပြီဒါအကြမ်းပြန်ဒီလောက်ကြည့်အဲ့တော့လက်တွေ့ဘဝမှာဒီထုတ်တန်လေးဝတ္တကာဘုံတိုင်းတူတာဆိုတို့ကဒီမြင်တဲ့တိုင်းပြောတယ်ကြိုင်ကြရတယ်လည်းပြောတွေ့ရင်တွေ့တဲ့တိုင်ပြောတယ်သိရင်သိတဲ့တိုင်အဲ့ဒီဘူးတော့မှသူကစိတ်သက်သက်ပေါ်လာမှာကို systematic ဖြစ်အောင်လုပ်တာဟုတ်လားယသော်ဗျာယန္တာဖြစ်တဲ့မာလူကျဗုဒ္ဓယဟန်ကြီးနဲ့ဘာရိယတာရုစရိယကိုခေါ်တာဒီလေးခုနဲ့ယန္တာဖြစ်တယ်ဒီခြင်းကမတ်တက်ကြိုင်ကြိုင်မတ်တက်တွေ့ရင်တွေ့ကြမတ်တက်သိရင်သိကြမတ်တက်ဒိဋ္ဌိတွေကမတ်တက်ဘဝိတိသူတွေသူကြမတ်တက်ဘဝိတိဒီဘုဒ္ဓေဘုဒ္ဓမတ်တက်ဘဝိတိဘုညင်တေဘုညင်မတ်တက်ပရိသေအဲ့ဒီလေးခုလည်းပြောယန္တာဖြစ်တယ်ခုဖြစ်ကြပါလားအာဒီလိုဖြစ်များသွားလာတော့အဲ့ဒါကဘုရားတန်ဆီကတည်းကပြီးသွားပြီ။ဒါကတော့တတ်တာတော့ပြီးသွားတာပဲ
่ล่ะกระดิ่งเตรียมมาดีเพียงงานมาได้กับดาวน์โหลดอ๋อแต่ดาวน์แค่เตรียมมาจะได้แค่เตรียมมาอยู่อ่ะเอาบีนั่นก็มีมีอ่ะตัวมีในนั้นเยอะเลยว่ะแล้วก็แบบมีในนั้นไม่เยอะอ่ะเยอะมาแล้วเยอะได้แล้วไม่อยู่ไม่เยอะอยู่แล้วซนบาลเลยเสียแล้วเสร็จแล้วกุตุอากุตุอันนี้ก็แล้วเสร็จแล้วซนบาลขึ้นมาဒီကုသအကုသလဲမှာလာနေလားအစွန်ပါလေးစာပေါ်သွားပြီကိုကဒီညာလေးကိုလေးတန်သုံးသက်တိုင်နဲ့အရေးချင်းမရှိတော့အဲ့လိုတွေဖြစ်နေလို့ကိုကအပေါ်စီးမကြည့်နိုင်ဘူးကိုကဒါကိုဖတ်ပြီးတော့မနေကြွနေရတာကိုစင်တာဒါလေးကိုကြက်နေရတာစိတ်ထဲကိုကအဲ့လိုလုပ်တာအဲ့ဒီကကိုကအဲ့လိုတွေမှလုပ်ရတော့ဒီပေါ်ကိုကသုံးသက်နိုင်တဲ့အနေဒါမရှိဘူးကိုစက်တဲ့မှာကိုကြွမ်းမကျင်သေးပဲနဲ့အပေါ်ကနေပြီးတော့ဒီပေါ်ကိုကျွန်တော်မသွားနိုင်သေးဘူးနမတိကစက်တဲ့ကြွမ်းကျင်မှုလို့ရတယ်စမ်းကြွကြွတင်မှုဆိုတာ experience လို့ရတယ်။ဒါမှမဟုတ်ဆရာ discuss ကိလို့ပါ group တွေဖွဲ့ပါဒါလေးတွေပြောဆိုဆွေးနွေးကြပါဆိုတာအဲ့လိုလုပ်စေရတာဆရာပြောတင်တာဟာလားဒါလေးကအဲ့တော့မှမြင်တာကိုကုသိုလ်ဖြစ်ပြောကုသိုလ်ဖြစ်မပြောနဲ့ပြောမယ်လို့လည်းမယူမြင်နိုင်မြင်တာကိုမပြောဘူးလို့လည်းမယူနဲ့ကုသိုလ်ဖြစ်ပြောကုသိုလ်ဖြစ်ပြောနိုင်တယ်အဲ့ဒီစီမံပြိပလာရညံပါသွားပြီကျွန်တော်ကဘာဖြစ်လဲပြောကြည့်ပြောချလိုက်တာဘာဖြစ်လဲပန္နာပြောတာဟာမကြော်ဘူးရပြောမှမကြော်ဘူးသူကအဲ့လိုဖြစ်နေတာဟုတ်လားမပြောကြည့်လည်းမပြောကြည့်မှမပြောလည်းအဖို့ပဲအလကားပဲဟာအဲ့လိုဖြစ်နေပြန်တော့ကျွန်တော်တို့ကအဲ့တော့ဟိုဘက်ကလည်းသူမှမပြောတာပါဆိုတော့ဘာဖြစ်ကုန်ကြတာလဲတော့ကျွန်တော်တို့ကကျွန်တော်တို့တွေကအဲ့လိုဖြစ်နေကျွန်တော်ကဉာဏ်မတုံဘူး emotion တော့ပဲခံစားမှုတော့တိုင်းတိုင်းလိုက်ကြတယ်ကျွန်တော်တို့ကအဲ့လိုဖြစ်နေတာတော့အဲ့ခံစားမှုတွေကိုယ်သိဒုက္ခပြပါတယ်ဆရာပြောတယ်ဉာဏ်ဝူးစည်းပါခံစားမှုကိုကိုယ်စည်းပါတယ်နော်ဒါလေးကအရေးကြီးပါခံစားမှုဆိုတာကိလေသာကိုယ်စည်းသွားတာမှန်ဒါတော့ကောင်းအောင်ပြောနေရခံစားမှုတွေကအမှန်တော့ကိလေသာဝူးစည်းသွားပြီဆရာတို့နော်ဟုတ်ပြီအဲ့တော့ဒါကုသိုလ်အကုသိုလ်လေးအဲ့တော့ကုသိုလ်ကနှစ်မျိုးရှိရဲ့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဆိုတာလေးကဘာမှမခက်ဘူးနော်ဒါပေမဲ့ဆရာဘာလို့ထပ်ပြောနေရတော့အနာတဲ့လူတွေသိအောင်နာမိကလူတွေနာမှုစိတ်ထဲမှာဒီလောက်တော့ surprise ပြအောင်လုပ်ထားတာဒါလေးလိုเนาะအဲ့လိုဖြစ်ဖို့ဆိုတာလေအဲ့လို discussion ဝိုင်းနေတာကတိကုသိုလ်အကုသိုလ်တွေတရားကပြောမယ်ဆိုတော့သူကဒါအိမ်ကနေပြင်ရတယ်ဆရာပြောတာတိတိဒီချက်တွေအဲ့ကြတော့ကိုယ်ထဲမှာတကယ်ရောက်လာလို့မို့ချင်အဲ့လိုလူရတာဝန်ယူဖို့ responsibility ရှိမှတကယ်လုပ်တာတာဝန်မရှိတော့သိမလို့ချင်ဘူးလေဟာခင်ဗျာဒီကြောင့်တူငါတာဝန်ယူပြီးပြောမယ်တော့ကိုယ်အိမ်အပြင်ပြီးအဲ့ဒီကသတိပုရိယသမားလေးကပါနေပြီလေကျွန်တော်တို့ကကျွန်တော်ကအဲ့လိုနဲ့ပဲတဲရမှာတိတ်ရောအပယ်လည်းတိတ်ကြောက်တာမဟုတ်ဘူးပါဇက်ကပြောနေတာဒါအထုတ်လည်းတော့ဒါလည်းမအားထုတ်နိုင်ဘူးအဲ့လိုလေးနဲ့သွားမှာကျွန်တော်တို့ဘဝတစ်ခုနော်အဲ့လိုလေးနဲ့အများကြီးအများစုပေါ့နော် general ကိုဆရာပြောတာပါဒီကဲလုံနိုင်ရင်လည်းကောင်းပါလေဆရာလုံးပါနော်အဲ့တော့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဘာမှမခက်ပါအောင်ဒီစေတနာလေးကဘုရားဘုမသိတယ်ဆိုရဲအတွက်ကော်ဖီလေးတောက်ပါအုံးဆိုလဲစေတနာလေးကပေါ်လဲပေါ်တယ်အုံးပါလဲချုပ်လဲချုပ်တယ်အဲ့ဒါပြုံမုံလေးစားမှာအုံးဆိုရင်နောက်စင်ညာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ရေလွေးတောက်မှာအုံးဆိုလဲရေလွေးစင်ညာပေါ်လဲပေါ်တယ်အဲ့ဒီစင်ညာတော့ဘာမတူကော်ဖီစင်ညာတစ်ခုမုံစင်ညာတစ်ခုရေလွေးစင်ညာတစ်ခုဘာလို့ပြောရလဲစင်ညာလေးကပေါ်လဲပေါ်တယ်ချုပ်လဲနောက်တစ်ခါထပ်ပြီးပြောရင်နောက်စင်ညာတစ်ခုပဲဥပမာပန်ကြီးစရာလောဘပြောတာပန်သွားကြည့်ဒီပုံတိုင်းကြည့်ဒီနားလေးပဲကြည့်ပန်တာကြည့်လိုက်ဒီပုံပဲပေါ့မယ်ဘေးလေးလည်းလည်းရွှေ့လိုက်ပါတဲ့ရှိသေးလားရှိတော့ဘာကံပြည့်အရင်ပုံပြန်ပေါ်လာနောက်တဲ့လူပဲနောက်တဲ့အဲ့ဒါလိုလုပ်တယ်အဲ့ဒါလောပြန်ဉာဏ်ထဲမှာပေါ်နေရပေါ်နေရမှာပြောပြတယ်ဆရာကဒီရာကြည့်တယ်ဘုဘက်ကြည့်လိုက်ပြန်ကြည့်တယ်ခုနကအတိုင်းမှာပေါ်နောက်တဲ့လူဉာဏ်နေတယ်ဘုဘက်ကလည်းနောက်ပုံရင်းတစ်ခုပဲမျက်စိထဲမှာလည်းမြင်သိကလည်းနောက်ဘုဘက်လည်းအာယုနောက်တစ်ခုဒီကလည်းမြင်သိနောက်တစ်ခုဘုဘက်ဆိုရင်ဘုဘက်အာယုနဲ့ဘုဘက်စိတ်ဒီဘက်ကြည့်လိုက်ရင်ဒီဘက်အာယုနဲ့ဒီဘက်စိတ်မြဲလားအဲ့ဒါကိုစိတ်ထဲတော့ပေါ်ဖို့ရည်ကြည့်တယ်တကယ်ပေါ်မှာ theory နဲ့စဉ်းရင်ပြောတာမဟုတ်ဘူးကိုယ်ထဲမှာတကယ်အဲ့လိုတွေဖြစ်နေပါလားလို့မြင်အောင်ကြည့်ရအောင်အားလုံးက changes everything changes within yourself ပဲမင်းထဲမှာပဲပြောင်းနေတာကျွန်တော်တို့အပြင်ပြောင်းနေခင်းနေတာလူရပြောတာဆရာပြောပြမှာဆရာတက်ဖွဲ့တဲ့ယတနာအဲ့လိုတက်ခဲ့တာဆရာဆားတော့တကယ်ကြီးနေဆားပြောတာဆရာအဲ့လိုပြင်းနေကိုယ်ထဲရဟာဒါပေမဲ့သူတို့ကလို့မပြောရဘူးပြောတာမင်းတို့ဟိုမှာလူရှိတယ်ပေါ့နော်ဒီဘက်ကြည့်နေရင်ငါဒီဘက်ကိုသူ့ကိုနံပါတ်သိတယ်ကိုဘက်ကြည့်လိုက်တာ ਨੇ ကိုဘက်လူဘက်ဟိုသိသွားပြီဒီဘက်လူမရှိတော့ဘူးဆိုတော့
ဘာဆန်းနေလဲမင်းဒီဘက်ကြီးဒီဘက်ပြင်တာကိုယ်ကဘုံဘက်ကြီးလည်းတော့ဘုံဘက်ကြီးနားလေတာဘာမှမဆန်းဘူးကွာအာဘုံဘက်ကတော့တဲ့နေတယ်ကျွန်တော်လည်းအာသူတို့ပြရတာဗျာမင်းဒီဘက်ကြီးဒီဘက်ပြင်တာလည်းဘုံဘက်ကြီးလည်းဘုံဘက်ကြီးတော့လည်းဘာဆန်းလဲကျွန်တော်ကြံတာတဲ့တာကိုကဒီထဲပြောင်းတာသိနေတာကိုတည်းကဒီထဲပြောင်းတာသူတို့ကဘုံဘက်ကြီးတို့ဘုံဘက်ကြီးတို့ဒီဘက်ကြီးဒီကနေတာပဲအဲ့အမင်းဘာဆန်းတယ်ဟာပြဿနာပဲနင်းတာလောက်ခက်သွားတယ်အာရမဏပစ္စည်းရောအာရုံပြောင်းနိုင်စိတ်ပြောင်းနေတယ်ဒီဟာတွေကိုကျွန်တော် basic တွေပဲတိပဲအဲ့လိုလဲသွားပြောတော့ဟာပြဿနာအဲ့လိုတက်လာတာပေါ့နောက်ဆရာပြောပြမယ်ဆရာစားတဲ့နေ့ချင်းပြောပြတာဆရာဓာတ်ပြတ်တန်းတဲ့တကယ်ကြီးတွေကမဆရာ2000ဒါ6ခုပါဆရာတရားလုပ်တာဟို2005ခုဒီသတင်းကြော်လာပြီနေပေါ့အဲ့ဒီတော့အော်တိုဘာလောက်ကြည့်တာတရားစားခံခဲ့တာအော်တိုဘာလောက်မှာဒီဇင်ဘာJanuary February March ပါအနက်တိုင်းညေသွားအနက်တော့ထိမှသိတယ်ဘာမှမဟုတ်ဘူးဆရာအိမ်မှာပဲဘုန်းကြီးကထိုင်နေအိမ်မှာတရားလေးထိုင်တော့လမ်းလျှောက်လိုက်တာလမ်းလျှောက်လိုက်တဲ့မှာထိုင်တော့တမားလေးပဲဘာမှမသိထိုင်နေတော့ဒီအားလုံးကဒီဘက်ဆိုင်ရဲ့ညင်းကိုထိုင်ရတာထားလိုက်တဲ့အချိန်မှာတော့အဲ့တမားလေးကပါဝါအရှိန်ပါလာတော့ဘုမနဲ့ကစိတ်ကငြိမ့်နေတာလမ်းလေးလျှောက်တော့နှစ်ခုချီအောင်နဲ့ကျန်တဲ့တိုက်လိုက်တဲ့ဒီမှာသိတိုင်းပေါ်ဟာအရင်တော့ဒီချီတော့မှာထိမှသိတယ်ဆိုတော့မသိဘူးလေ။ကိုကဒီဘက်ကပဲသိနေတယ်။ကိုကထိရရောဒီကသိနေတာလေ။ပြောတင်တာကဒီကပဲအွန်လိုင်းသိနေတာပြောတင်တာမဟုတ်လေ။ဒီစိတ်ကြီးကပဲရရလိုက်သိနေတယ်ထင်နေတာ။အော်နှစ်ခုတိုင်မှာဒီသိတာကငါနဲ့မဆိုင်ဘူး။သူကသူချီလို့သိသွားတာပဲ။ဒီဝิญဉာဏ်ကသူသဘောသူဆောင်ရဆရာရှင်းပြနေတာ။တကယ်ဖြစ်တဲ့ရှိစရာ။ဉာဏ်ကတအားမြန်တာလုံးဝတခါလည်းမြင်တယ်လို့ပြောတာ။ဟုတ်တော့လောကကြီးကတော့အနတ္တပါလားအဲ့လိုမြင်သလားကိုယ်နဲ့မဆိုင်ဘူးသူသဘောသူဆောင်ကိုဖြစ်နေကြပါလားလို့နေတဲ့အချိန်မှာအဲ့လိုမြင်ပါတော့တာဒီလိုခြေအောင်နဲ့ကျန်တဲ့ဒီလိုဝင်းချင်းပေါ်တိုင်းပဲအဲ့လိုတွေမတလားဘူးအဲ့ဒါတွေအတန်းနဲ့မျက်စိနဲ့စိတ်နဲ့တိုက်လို့ပြင်စိတ်ပေါ်တာမဟုတ်လည်းသိတာဒါပေမဲ့ကိုယ်တကယ်ဖြစ်လိုက်တဲ့အချိန်မှာဟာလောကကြီးကတော့အတ္တဆိုတာမျိုးအားလုံးကအနတ္တကြီးပါလားဆိုအဲ့လိုကြီးပေါက်ပါပေါက်လဲသွားရတကယ်ကြီးတွေမန္တလေးရန်ကုန်တော့မန္တလေးတပိကျောင်းတော့မန္တလေးတော့အကွာတအားပြောချင်တယ်။အကွာတကားမှမတွေ့ဘူးမတွေ့ဘူးလားဒီလိုကြီးမြင်တော့တကယ်ကြီးလေခေါ်ဒါဆိုဆရာဟိုနေခေါ်ခေါ်ခေါ်လက်ခုပ်ကြည့်ပြ။မမီနဲ့မမီနဲ့ဟာမမီနဲ့လည်းဒီတစ်ခုတည်းကြီးတာပဲလေ။မီးမီးဆိုလားခက်ကောင်းတယ်ပြောရရှေ့အောင်ပြပါဆက်တယ်လက်ခုပ်ကြည့်ကြီးတာပေါ့လက်ခုပ်ကလေးလို့မမီးတာပဲဟာတကနာလေ။အတက်ကိုပဲဒီတော့ဒီကောင်မဆက်ပါငါတည်းလားဖြည်းဖြည်းဟာတကနာလေ။ဖြစ်နေတာကကိုကဒီဟာကိုသဘောပေါက်သွားလောကကြီးတစ်ခုလုံးကအကြောင်းအကျိုးပဲအကြောင်းတိုက်ဆိုင်လို့ရှိရင်လည်းဘာမှမဖြစ်ချင်လို့ကိုမရဘူးအကြောင်းမပြည့်စုံတယ်ဘာမှဖြစ်ချင်လို့ကိုမရဘူးဆိုတာကြီးကိုတကယ်ပေါ့မြင်သွားတာလောတစ်ခုအနေနဲ့မြင်သွားတာဒါပေမဲ့တကယ်ချင်းတွေပြောရတော့မယ်ဆိုတော့ကိုကလက်ခုပ်ကြည့်ရတာပေါ့အကြောင်းနဲ့တိုက်ဆိုင်မပေါ့မဖြစ်ချင်လို့ကိုမရဘူးဆိုတော့ကိုကမမီနဲ့မမီနဲ့ဆိုလည်းမမီတာပဲလေနမလိုက်တဲ့ညီမီဆိုလည်းဒီကဘာဆန်းပဲကွာလေလက်ကောက်ကြီးလို့ပြီးတာပဲဒီကောက်ထဲကတရားကြီးလဲဆိုရုပ်တည်တယ်ဖြစ်တယ်ဖြစ်တယ်ရုပ်ပတ်ဖြစ်တယ်တရားလက်ကောက်ကြီးပြီးတာလက်ကတည်းဆရာချင်းကအဲ့လိုစားခဲ့ရတာပေါ့အဲ့ဒီဆရာရဲ့တရားကဆရာစားနဲ့မဆိုင်ဘူးဆရာတည်းဒီမှာဆရာဘာမှဒီလိုအဝိဇ္ဇာပြည်တရားတွေပါတယ်မသိဘူးအဲ့ဒီကဆရာတကယ်ပြောပြတာတကယ်သိတဲ့အချိန်မှာအဲ့တော်ကြီးမသိဘူးစားလေးလူတွေကအများကြီးသိနေဆရာတရားစားတည်တဲ့အချိန်ကအဲ့လိုဖြစ်ခဲ့ရဆရာအဲ့လိုအဲ့လိုဘယ်ရမလဲဆရာဘာလို့ပြန်လဲဆိုဆရာလည်းဒီလိုဆရာလည်းအပတ်မရှိတာတကယ်ချင်းပြောတယ်။ဒါကလည်းငါပြောတယ်ပဲ။ဒီအရင်လူထားကြည့်။မမြင်တဲ့လူလိုမရဘူးမင်းမမြင်တဲ့မမြင်တွေ့ကြည့်မြင်နေတော့ကြာဘူး။အမင်းဘာဆက်လိုက်တယ် message ချာမြင်တာပဲ။ဘယ်လိုမှမရတော့ဘူး။ဟောကိုယ်လည်းရုပ်တင်နေလည်းမပြောတယ်။အဲ့ဒါဖြစ်နေတာအဲ့ရုပ်ညာကိုမပြောတယ်ဘူး။ဆရာဖြစ်ကြတယ်။ရုပ်တင်တာဒီအဖွဲ့ကြီးကတော့သိကြတယ်များနေတာလို့အဲ့တော့ဘယ်ကြမှာတည်တယ်လို့ဝေဘူးဆရာတို့ရဲ့လက်ပြညာတပိုင်းဟောတဲ့စာရင်းရှိတယ်ဟုတ်တယ်ခင်ဗျာဝေဘူးဆရာတို့တရား600တကယ်တရားရှိလေးပါအဲ့ဆင်ပြားသူကဒီရုပ်ပြနေတဲ့အကြောင်းတွေကိုခေါ်ခိုင်းတာပေါ့နော်အဲ့ဒါတွေကဘွာတဲ့မင်းတို့တည်ပြီးသားတွေပါတဲ့အဲ့ဒီလုံးမနေနေတော့တယ်ဝေနိုင်ဒီထွက်တိုင်းဒီတတိတဲ့ဒီတတိတဲ့ဒီ24နိုင်မပြတ်တာလုံးဘွာတော့အဲ့လူတွေမျောလင်းတာအဲ့ဒါကိုမမျောလင်းဘူးဖြစ်နေတာလူတွေကဒီဟာတွေပဲနာကျင်သိချင်းအစရာတော့ပြဘာလို့ဟောမှလဲခုလက်ဆရာဝတ်လည်နေပြီဟာလေအပွဲတွေကဘုရားမျောလေးတာတမျိုးဆရာမျောတာတမျိုးဆိုဆရာဒီကတခုခုဒ
ရင်ဆိုင်နေရတယ်ကိုယ့်ဘက်ကိုအပြိဆရာအဲ့ရတက်လာတာဟုတ်တက်လာတော့ဒီလက်ကိုပြရလဲဟိုဘက်ကဘလို့မှဆရာနဲ့သဘောမပေါက်ခဲ့ဒီဘက်မြင်လိုက်တယ်နဲ့ဆရာဖြစ်ပြဆိုတော့ဘာမှမဟုတ်ဒီဘက်မြင်ဟိုဘက်လိုတယ်နဲ့ဒီဘက်မရှိဘူးသိတာဆိုတော့ဆရာနဲ့ဒီအားနဲ့ဒီစိတ်ပြတယ်ဘလို့ပြဟိုအားနဲ့အောင်စိတ်ဒီအားနဲ့ဒီစိတ်ရှိသေးလားရှိတယ်ဒါပေမဲ့ဒီကတော့အခြေခံညနေမှာဒါရှင်းသွားဖို့ပဲစိတ်ချင်းပြီးရတဲ့ဘလို့မှစအနောက်တစ်ခုမှမကြံ့ခင်ဘူးဆရာစိတ်ခဲ့ရလူရမပူလေကြံ့နေရဒီပြဿနာပဲဒီနှစ်ခုပဲဆရာပြောတင်တာအဲ့ဒီနှစ်ခုပဲကွဲနေတာအမှန်တော့ဒီဟာပဲအတူတူပဲသူက decide မဖြစ်တာညနေမှာညနေမဖြစ်ခဲ့တာမဖြစ်သေးတာပေါ့မသိတာမဟုတ်ဘူးဒီဟာတွေပဲလုပ်နေတာပဲဟုတ်လားအဲ့တော့ဟိုဆရာဖြတ်တန်းခဲ့တာတွေကလူဖြတ်တန်းခဲ့တဲ့ခါကျခုလူတင်ပြခဲ့တာမှာဟိုဘက်ကမျောလင်းတာတမျိုးဖြစ်နိုင်တယ်ဆရာပြောတင်တာဒါဆရာ appreciate လုပ်ပါတယ်ဒါပေမဲ့ခေခေဖြစ်သွားဖို့အရေးကြီးတာဒီစကလုံးကြီးကတက်ချင်တာတက်ဆရာပြဿနာ ladies ဘာလို့ဆရာပြော ladies ဆရာတော်ဘယ်လိုပါမင်းဝေနာပေါ်တော့စိတ်ပေါ်တော့မှတ်တယ်ပြဿနာမရှိဘူးကွာအဲ့ဒါဖြစ်တိုင်းဖြစ်တိုင်းမြင်ခန္ဓာကိုယ်တွေဟာတကယ်တွေ့တာမင်းတကယ်သိမှာပဲလေစကလုံးတက်တာတော့မှတ်တယ်ပြဿနာမရှိဘူးကွာတို့အဲ့ဒီစကလုံးကကိုညင်းခုန်နေကြပြဿနာအဲ့လိုဖြစ်နေအဓိကတတိယအဓိကညာလေတတိယကိန်းတော့တို့ကဉာဏ်ဒီအပေါ်ကမြင်ရတာမြင်ရတာဒီအကြောင်းတွေပဲပြောနေကြတယ်လောကအဲ့ဒါလည်းဆရာပြောပြအောင်ပဲလူတွေစကားထိုင်ပြီးတော့နားထောင်ကြည့်သူရှိမြင်ရတာဒီခုမှမပြောဘူးပြန်ဟဲ့လားဟာလူတွေလည်းလူတွေကတော့ပြောင်းပြန်နေပြီသူလုံးနေတာအာအဲ့ရှိမြင်ရတဲ့အကြောင်းတွေမဟုတ်နားထောင်ကြည့်သူတို့ကဘယ်မှမရှိတာတွေပဲအကုန်ပြောနေကြတာဆိုတော့တို့လူတွေကတကယ်ဟိုပြန်တကယ်အရှိတရားတွေကိုမြင်တာလို့ဖြစ်အဲ့လိုတွေတွေ့ရတော့ဇလန်းတွေကကိုဘောကိုရင်တော့ဟုတ်တယ်ထင်ကြတယ်တို့ဘာမှမဟုတ်တာတွေပေါ့လုံးနေကြတာပါလားဆိုတော့တွေ့တွေ့လာမှဖြစ်ပါအဲ့တော့ပြောနေတာဒီကံကုသိုလ်နဲ့ဉာဏ်ကုသိုလ်လေးပေါ့နော်ဒီဆရာပြောနေတာ conflict တော့ပါအောင်ဆိုလဲစေနာလေးပေါ်လဲပေါ်လဲချုပ်လဲချုပ်လဲဆိုတော့ဘယ်လိုပဲဘာပဲပြောဒီတော့လိုက်တယ်ပဲလို့ယူဆပါတယ်ဟုတ်လားအကောပုံလေးလည်းလုပ်ကြည့်ပါဟုတ်လားရင်းနှီးလေးတော့ပါအောင်ဆိုလဲစေနာလေးကပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုရဲဒီဟာလေးကိုသိလို့ရှိရင်ပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုတော့အဲ့ဒီတာပဲရတယ်ဉာဏ်မလားလေသုံးသက်ချက်မလားလေအဲ့လိုတစ်ခုခွဲစားပါဒေတာကိုတယ်လိုက်တယ်အဲ့တော့ conflict တော့ပေါ့တယ်စေနာပေါ်လဲပေါ်လဲချုပ်လဲချုပ်တယ်ဆိုတွေ့သွားတွေ့ရင်ဒီကဘာသုံးသက်မှာဒီစေနာဘလို့မှမပိုင်ဘူးပိုင်လို့လည်းမရဘူးပိုင်လို့လည်းအဲ့ဒါလို့အဲ့ဒီဟာအဓိကလို့ဖြစ်တယ်ကိုစေနာဖြစ်တဲ့ကအဓိကမကြဘူးဒေတာတစ်ခုပဲဒါကတမာရီရှိရင်ဟိုတိုင်းမှဆိုတာသိတယ်တမာရီအစ်စ်ပဲဝိပဿနာအစ်စ်ပေါ့ဝိပဿနာဉာဏ်ဉာဏ်ဆိုတာဒီစေနာလေးကတဘာဝတရားလေးကြောင်းကိုက်ဆိုင်ရင်ပေါ်တယ်အကြောင်းကိုရှုပ်ပြောတယ်ဆိုတာအဲ့ဉာဏ်ဖြစ်သွားတယ်လောထုကိုယ့်ကိုတိဆောက်ရတယ်ကျွန်တော်တို့ကအဲ့ဉာဏ်ကိုတိဆောက်ခဲ့တာအဲ့လိုနောက်ကနေသုံးသက်ဆုံးဖြတ်တဲ့အလုပ်တွေမလုပ်ရဘူးတရားပွင့်တာသုံးသက်တမှုဆုံးဖြတ်မှုတမာတက္ကပါတမာဒိဋ္ဌိ right thought right view တရားကိုရဘူးအဲ့ဒါဉာဏ်ကိစ္စတမာရီကိစ္စပေါ်တယ်ချုပ်တယ်တိသွားတာဒါပဲတမာရီက data ပဲတိတယ်ပေါ်တယ်ပေါ်တယ်ချုပ်တယ်ချုပ်တယ်တိတယ်လက်နဲ့လိုထိကြည့်လက်နဲ့ဒီတိုင်းလိုက်ရင်ကြည့်တာပေါ်တွေ့ရလည်းရှိတာအဲ့ကြည့်တာရှိသေးလားမရှိတော့အဲ့ဒါအကုန်ပဲအချင်းပဲဆရာကအချင်းလာမမင်းနဲ့အဲ့ဒါအကုန်ပဲအချင်းကဒီလက်နဲ့ဒီသွေးနဲ့တိုင်းတိုင်းထိတာပေါ့လက်နဲ့ရှိသေးလားရှိတော့အဲ့ဒါအချင်းအချင်းပေါ်မှာအတိဘလို့သွားပြရလေးကြီးနေတာအချင်းကဒါပြောနေတာအချင်းနဲ့အတိကိုကျွန်တော်ကအချင်းကအဲ့ဒါအကုန်ပဲဘာလို့ဆိုတော့ကျွန်တော်က6မျိုးပဲရှိတယ်ပတ်တာတော့မျက်စိနဲ့တရားကိုလက်နဲ့သွေးနဲ့တိုင်းတိုင်းထိတာပေါ့လက်နဲ့ရှိသေးလားနားနဲ့တန်တိုင်းရင်ကြားတော့ပါအဲ့ဒါနဲ့ရှိတယ်အဲ့ဒါရှိရှိလေးလားအကုန်ပဲအကျင့်လာမမင်းနဲ့အဲ့ဒါအကုန်ပဲဆရာအကျင့်နေလားမင်းကအဲ့ဒါအကုန်ပဲဒီအဲ့ဒါမှာပါဆန်းလေအဲ့ဒီပုံမှာ base လို့အဲ့ဒီပုံမှာ base လို့ဉာဏ်ကဘယ်လိုသုံးသပ်မလဲဒါကြောင့်မလို့လက်စွာဘုရားဘာအရာဒါရုစရိယမာလူကျဘုရားမြင်းမြင်းကပတ်တဲ့ကြားရင်ကြားကမနာမြင်းမြင်းကအယောက်ပဲအဲ့ဒီပုံသုံးသပ်တဲ့ဉာဏ်နဲ့ဉာဏ်နာဖြစ်ရဉာဏ်နဲ့ဖြစ်တာအကျင့်နဲ့ဖြစ်တာမဟုတ်အသိနဲ့ဖြစ်တာဒီအကျင့်ပေါ်မှာသုံးသက်တာအရေးကြီးတယ်။ဒါကြောင့်မလို့ဆရာဒီဉာဏ်ဝိပဿနာဉာဏ်ကိစ္စတမထဒေတာကိုရတယ်။တမာရိဘေးကိုရတဲ့ပုဏ္ဏပါဒနာလေးတမာရိရှိဟုတ်တိုင်းမှသာမြင်နေပြီ။တမာရိနဲ့လမ်းဆုံးလို့မရဘူး။တမာဒိဋ္ဌိတက်သွားပြီကျွန်တော်တို့က။တမာဒိဋ္ဌိဆိုတာဒီဘဝကဉာဏ်ဘလို့ကြည့်တယ်။စေနာလေးပေါ်လဲပေါ်လဲချုပ်လဲချုပ်တယ်တမာရိရှိတွေ့တယ်။ဒါပေမဲ့မှန်ကန်တဲ့အမြင်တကဘာလဲဆိုတာမဟုတ်သေးဘူး။အဲ့ဒီစေနာကသဘာဝတရားပိုင်လို့လည်းမရဘူးပိုင်လို့လည်းမရှိဘူးအဲ့ဒါကိုသိလို့ချင်းအလင်းွယ်မရောက်လာမောင်ရောက်လာအဲ့ဒီအမောင်ကပိုင်လို့လည်းမရဘူးပိုင်လို့လည်းမရဘူးအမောင်ကပါ
တဘာဝတရားအဲ့အမောက်တန်းနဲ့စေတာတစိမ့်ဖြစ်ရတယ်အိမ်မမီးမီးပြတ်လို့မီးထွန်းတဲ့နဲ့ဘုရားကိုမီးဘူးဆိုတာတစိမ့်ဖြစ်ရတယ်ဆရာတဲ့အောင်နားလည်အောင်ပြောပြအောင်ကျွန်တော်ကကုသိုလ်တရားလို့ကြည့်တယ်ဒါပေမဲ့အဲ့ကုသိုလ်ကံကုသိုလ်ပဲသိတယ်ဉာဏ်ကုသိုလ်မသိဘူးဆရာကလေးစကားပြောတာခေါ်လိုက်တာအဲ့တော့ဘုရားကလည်းဒါကိုဟောခဲ့တယ်ကလေးစံကိုကျွေးတဲ့ကုသိုလ်နဲ့လူတယောက်ကိုကျွေးတဲ့ကုသိုလ်လူကိုကျွေးတဲ့ကုသိုလ်ပိုရမှတ်တာနော်ကံကုသိုလ်ကံကုသိုလ်ကိုပြောတာလူကိုကျွေးတယ်သီလမရှိတဲ့ပုဂ္ဂိုလ်ကျွေးတယ်သီလရှိတဲ့ပုဂ္ဂိုလ်ကျွေးတာကိုကောင်းတယ်သီလရှိတဲ့ပုဂ္ဂိုလ်ကျွေးတယ်ကလျာဏမုဒ္ဒဇေဝံကိုကျွေးဖို့ကောင်းတယ်ယုတ်ဒီနဲ့နေသိသွားတယ်အဲ့ဒီသောတာပန်ကိုလူသောတာပန်ကိုကျွေးသောတာပန်ရဲ့တက္ကရာအနာဂတ်ယဟန်နာမြတ်စွာဘုရားနောက်မြတ်စွာဘုရားနဲ့တန်ခါအပေါင်းမြင့်ဆုံးပဲမြင့်ဆုံးကုသိုလ်ရတယ်โอเคဒါကံကုသိုလ်မလွတ်ဘူးဉာဏ်ကုသိုလ်ကြလေအဲ့ဒီခွေးကိုကျွေးလဲစေနာပဲလို့ပြောတယ်ခွေးလည်းမြူတယ်ကလူလည်းမြူလူကိုကျွေးလဲစေနာပဲဘုရားကိုကလည်းစေနာပဲအဲ့စေနာပေါ်လဲပေါ်တယ်ဆုလဲဆုတယ်အဲ့ဉာဏ်ကုသိုလ်ကဘုရားဆုလို့ကျင်တာဒါဝင်လို့ကျင်တာနမတိကပြောပြမယ်နော်ကံနဲ့ဉာဏ်ကိုပြောတာဇာအချိန်ကြီးအများကြီးယူရတယ်ဒီကံနဲ့ဉာဏ်သူတွေကဟုတ်ပြီနောက်တစ်စက်ပြောပြအောင်မယ်။ယေရှုဘုရားကသူ့ခြေသားတွေပဲ၊ယဟန်တန်တာတွေ။မင်းနဲ့ငါးရက်တိုက်ပြီးနဲ့လာနေလို့ရှိရင်လည်းသတင်းတော့သူ့မဲ့လို့ရှိရင်သတင်းတော့ကိုယ်ကိုပြင်းအောင်ကြောင်းမဲ့လာဆောက်တယ်သူ့မဲ့လည်းအဲ့ရသတင်းတော့တဲလေးနဲ့ဝါးလေးလေးနဲ့ဆောက်ပြီးနေရမလို့လည်းအဲ့သတင်းတော့ကိုယ်ကိုသူ့မဲ့လို့ရှိရင်သွားတွေ့ပြန်အောင်သွားနေတယ်သတင်းတော့အဲ့ဒါမင်းကြံတယ်ဘုရားလည်းလို့မပေးနိုင်ခဲလာတာပဲအဲ့တိုင်းပဲလေပိုးစွန်ဂျိုင်းနေတဲ့လောက်နဲ့ဖုံးပေးလိုက်တယ်။ပြင်စွန်အိမ်ကိုကြွားပါပြတ်လိုက်လိုက်ဖုံးပေးတယ်။ပိုးစွန်လည်းမလာဘူး။ပြင်စွန်လည်းမလာဘူး။ခြေစွန်ကင်းစွန်ရင်းမြူကောက်ကိုဆွခါစား။မိကံပဲလေ။သင်ကကောင်းသားတွေလာတူတဲ့ဝေးရုံကတူတယ်။ဝေးရုံမှာအချီတင်ကတော့ပဲလာတယ်။မိကံပဲလေခြေစွန်က။သင်ကလူပဲလူရှိလား။သင်ကျိုင်းကုန်သွားတယ်။ပတ်သူကကောက်တယ်။သွားတယ်သစ်ခောက်ရေဆိုလျှော်ဖွက်သစ်ခောက်ရေဆိုချုပ်ဝဲတယ်ပြီ။ကုတ်ကံပဲ။ဒါပေမဲ့မြတ်စွာဘုရားရဲ့ဣတိတဉ္ဇိနဲ့နိဗ္ဗာန်ချမ်းသာအကုန်လူရတဲ့တရားဉာဏ်ချမ်းသာဆုံးလို့မယ်ကိုပြောပြအကုန်ဟောခဲ့ပြီလားကျွန်တော်တို့ကအဲ့လိုမှသဘောမပေါက်တာပြောတင်တာရပါတယ်ဆရာကမုန်းနေပါလိမ့်ဘာမှသိဘူးလားမလဲဒီလိုက်ရင်းနေပြတဲ့ဆရာရပါတယ်စိတ်နာလို့ဆရာဒါပဲလို့နေတာမနေ့ထောက်လို့နေရတာအဲ့ထောက်ကထောက်ဖို့မနေ့ဒီကရေးတွေးတော်ဆရာကမလာသေးဘူးတကယ်ပြောတာจิตသုံးဖို့လိုတယ်တို့လူမျိုးတွေอ่ะဒီจิตသုံးဖို့ဘယ်မှာအားနေလဲတကယ်လက်တွေ့လို့อ่ะဆရာအဲ့လိုကိုကျွန်တော်တို့စိတ်ထဲမှာမတည့်ကြတယ်ဆရာရင်းသိကျင်တယ်ပြောကျင်တယ်အာအဲ့လိုတွေဖြစ်ကျင်တယ်ဟာတက်တက်ချောချောလေးအတယောက်နဲ့တယောက်အဲ့လိုကိုနေကျင်တာစူးစူးစူးစီးပျော်ပျော်ပါးပါးနဲ့ဉာဏ်တွေနဲ့သွားကျင်တာလောကကြီးကဒီမဲ့ဗမာကြီးနဲ့လိုရတဲ့လူကဘယ်ရမှာမပေါ့ဘူးလောကကြီးကသက်စွာဖက်ပြန်ဉာဏ်ပြောပွင့်ဒီလိုသွားနော်အဲ့တော့ဒါပေမဲ့ပြဿနာအဲ့ဉာဏ်ကိုသိနာမလဲလို့ပြည့်ရလားဉာဏ်ချမ်းသာလို့သိနာမလဲတဲ့ဟုတ်ပါဒီလေးနားလည်လာမှာဖြစ်ပါနော်ဟုတ်ပါရဲ့ဘုရားမြတ်နာကိုးပါပါဒါမတေရောဟာလေးဆက်လာဆာမြတ်နာကိုးပါပါစေနာကံဒိယာဉာဏ်ဒါလေးရလဲနောက်ရနေနေကြာမှာဆာမြတ်နာကိုးပါပါစေနာကံဒိယာဉာဏ်ဆရာဖေရလေးလာတော့စုပြီးတယ်။ကံလည်းကောင်းပါလေ။ဉာဏ်လည်းကောင်းပါ။အဲ့လိုပြောတော့မသိဘူးဒီကံနဲ့ဉာဏ်။အဖေစုလေးရပဲကြားဦးတယ်။အခုကြံပါလေ။ကိုကဒီကံနဲ့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်လည်းရရောအဖေကိုပြန်ပြီးကျေးဇူးဆက်တာ။အဖေကဆုံးသွားပြီ။အဖေဆုံးသွားဒီလိုဒီလိုမဟောနိုင်ဘူး။ဆရာကအဖေကိုကျေးဇူးဒီလိုမဆက်လိုက်ရဘူး။ဉာဏ်ကုသိုလ်ဉာဏ်ကုသိုလ်ဆိုတာမပြောလိုက်ရဘူး။ဟုတ်လား။ဒီရောက်မှအဖေစုပေးခဲ့တဲ့သူ့ကိုကံလည်းကောင်းပါလေဉာဏ်လည်းကောင်းပါ။အခုကြံပါကိုကဒီအရေးကိုပြန်ဖို့သိမှာ။ဒါမှမဟုတ်ဆရာဒီမှာကံလဲကောင်းပါစေဉာဏ်လဲကောင်းပါစေကံကောင်းအောင်စေနာထားပါဉာဏ်ကောင်းအောင်သတိထားပါစေနာကံကရှိရသွားမယ်သတိဉာဏ်ကနောက်ကလိုက်ကံကောင်းတော့ယုတ်ဉာဏ်တွေကောင်းတယ်ဉာဏ်ကောင်းတော့ကိလေသာတွေနှိမ့်တယ်ယုတ်ဉာဏ်ကောင်းစားမှုကကံကိလေသာကောင်းစားမှုကဉာဏ်ပတ္တာဒီယုတ်ဉာဏ်လဲလိုသေးတယ်လိုတက်တက်တာတာတွေကိုဒါမှမဟုတ်ကောင်းတာလဲလုံးကိလေသာကောင်းတာတွေလုံးပဲလောဘတွေလည်းမဖြစ်နဲ့ဒါတွေလုံးတဲ့တွေမလုံးနဲ့ကိလေသာကောင်းမှုကလည်းဉာဏ်လုံးပြည့်စုံတဲ့ဘဝရပါပါ complete life တူရပါတယ်ကျွန်တော်ကဒီလိုသွားပါနော်ဒါလေးတွေကိုလည်းကိုယ်တိုင်မိမိကစားပြီးပြောလို့ရပါတယ်ဒါလေးတွေကိုကိုယ်တိုင်ပါအဲ့တော့ကံကုသိုလ်နဲ့ဉာဏ်ကုသိုလ်စေနာကံကုသိုလ်သတိယဉာဏ်ကုသိုလ်
စေတထားတော့ဉာဏ်ကောင်းမယ်သတိထားတော့ဉာဏ်ကောင်းမယ်ဉာဏ်ကောင်းတော့အေးချမ်းသာမယ်ဉာဏ်ကောင်းတော့အတိချမ်းသာမယ်စေတထားတာကရှင်းစိတ်သတိတတ်ကြတာနောက်စိတ်ရှင်းစိတ်စေနာဖြစ်ပြန်နောက်စိတ်သတိကမယ်ဒီတရားလုံးနဲ့မဒီပါပါဒီမှာဒါလေးကဆရာကကွန်ပလစ်စလေးထုတ်ပြတာအဲ့တော့လောကမှာလေဆရာတော့ဆရာပြောပြတာတိတ်ပြီးတော့သူများကိုခင်မကြီးတတ်ပါနဲ့ခင်ပြီးတော့သူများလိုက်ဆရာပါနဲ့ဟုတ်လားဆရာတော့ဟိုစောက်လို့ရေးဟိုနေရာတွေမှာ safety first ကိုရေးထားတာလေအဲကျွန်တော်တို့နိုင်ငံမှာလည်း safety first ဆိုတာဟိုလောကမှာတည်တည်မှာပေါ့အဲဒီမှာဆိုတော့ဆရာပြောအဲ့တော့ဒီလိုလေးရေးပါလားလို့ဟုတ်လားအမြဲကြီးအောင်တတိထားပါအလုတ်ကောင်းအောင်စေနာထားပါတို့သူတပိုးမကောင်းလားအမြဲကြီးအောင်လည်းတတိထားအလုတ်ကောင်းအောင်လည်းစေနာထားမကောင်းလား Simply first နဲ့ဆိုင်အဲ့ဒါလည်းပိုးမကောင်းလားအဲ့မဲ့ကျွန်တော်တို့အဲ့တော့ဒီ online blog တက်ကိုပြောပြတယ်သူများ Simply first လို့ Simply first ပဲကျွန်တော်အဲ့တော့ပဲသိတာလေပြောတင်တာဆရာပြောတင်တာဟမ်အဲ့ဒါကြီးဆိုလေလူသမားတွေမြင်ရတဲ့လူတွေလည်းတရားမဖြစ်သေးဘူးဟာလောက်ကောင်းတယ်အလုတ်လည်းကောင်းအောင်ပဲစေနာပါစေအလုတ်ကောင်းအောင်ပါမှာစေနာအညာကြီးအောင်ပါအတိသာကာလကုလည်းပါထားတာအတိသာအပေမကြောက်နဲ့အတိသာလောဖြစ်သွားရင်သိမ်းဖြစ်ပြီဒီတရိယာကျွန်တော်တို့ကအဲ့လိုတွေမဖြစ်ဘူးဖြစ်နေဉာဏ်တွေထဲမှာကုန်ပြူနိုင်တယ်ကိလေသာတွေပဲကုန်ပြူနိုင်တယ်နော်တော့ဘာသာဟောကောင်းနေဒီအဲ့ဟောနေဉာဏ်ကမကုန်ပြူဖြစ်နေတယ်ကျွန်တော်တို့ကဘုရားကိုရောင်ကြီးလို့ကုန်ပြူတာတွေ့ဘူးလားအဲ့ဒီနေ့ကတော့ဟိုရောင်ကြီးတော့ပြည်လာဆိုတာအဲဒီစေဘူးတော်တို့ဘာလို့နေပြောအလေးလေးတွေပြတ်တယ်လေဟဲ့လားရောင်ကြီးတော့ကွန်ပျူတာတွေ့ဘူးလေအဲ့ဒီနေ့များကြားလဲကြားလို့ရောင်ကြီးတော်ဟိုဘုရားတော်ကလေဒီလိုလေးတွေ့တယ်ရောင်ကြီးတော်တွေဘောတာဘုသူရညံတော့ကွန်ပျူတာတည်ဘူးလားညံတော့ကွန်ပျူတာကိုစိတ်ထဲမှာမြင်ဘူးလားကြားဘူးလားဒီလိုမှညံမဖြစ်ဘူးပဲသိဘူးဘွေဘွေချင်းမှာပါတွေ့တာဘွေချီလို့ရှိတာအမရှိဘူးလေတိသားပဲတင်စားပြတာကိုညံဖြစ်မှဟိုကကညံကိုမြင်နေတာကိုတော့မဟုတ်ညံကိုမြူတာကိုကိုညံမဖြစ်မကိုမြူတာညံချမ်းသာလည်းမခံစားရဘူးလက်စွာပြဒီပဋ္ဌာန်းတေတနာကြီးကလက်စွာပြညံတော်ကိုမြူသွားတယ်ပြီးတော့ရံကြီးတော်ကိုမြူတာအဲ့ဗျက်တိညံတော်ကိုမြူတာတတ္တိဒီညံတော်တွေကိုမြူလို့ရံကြီးတွေကိုမြူသွားတာတတ္တိကြောင့်ဒီဗျက်တိတွေပြတ်တယ်တတ္တိကလေးကလည်းတည်ရဲ့ပါဝါနာပြရတယ်နိုင်ငံတစ်ခုကြီးလိုက်တာ ਨੇ ဒီနိုင်ငံပါဝါရှိရဆိုတင်းသားတယ်သူ appearance ကိုမြင်ရတာဟိုသူတွေကလက်ကပါဝါမရှိဘဲနဲ့ဒီလိုကြီးဖြစ်တာအဲ့တော့တက်တိနဲ့ရက်တိအဲ့တော့ coffee တောက်ပါအောင်ဆိုရင်ဘာရှိလို့လဲစေနာလေးရှိလို့အမလီတင်လိုက်ရတယ်ငါစေနာမရှိမှသိပါတယ်ဒီဘက်နော်ဟိုအယူစမ်းနေတာတစ်ဆယ်မှာပါတိလသမားကြီးပညာသူတို့ဆိုလို့ကြာကောင်းမလေးတက်ထားပါလေတိနာကိုလည်းသူ့ဥဆောင်ရင်သူ့ကိုရရတယ်တမာရီကိုလည်းဝင်လေးထွက်လေးတွေပဲမှတ်မှတ်ပြီးပဲစိတ်စိတ်ဘောတော့ဘုံတော်လေးပဲကျွတ်ကျွတ်သူ့တို့သာသိတယ်ပညာကြမှာပြဿနာတယ်ပညာကိုသူ့တို့စိတ်ထဲပေါ်လာဟာပြဿနာပညာကိုသူ့တို့ပေါ်လာဒါကြောင့်ပညာမရှိကြဘူးတော့သူ့တို့လူကြီးနေဆိုတာဟိုသူ့တို့တွေပဲသူကထင်ခဲ့တာပညာကိုကုသိုလ်လို့ကျွန်တော်တို့ခဲ့ရပဲပြောချင်တာပညာပညာဆိုတာဗါလေပြောပညာဆိုတာမမပညာဆိုတာမမကိုပြောကြရတဲ့အဲကိုပါစာရေးဆရာပိုင်းကြည့်လို့ပဲငယ်ချင်းတရားလာတယ်တရားမကြီးလို့ပညာဆိုတာဗါလေအမမကိုပြောကြရတယ်ပညာလားအဲစာရေးတက်လို့သိတာပညာဆိုတာကမနာဒီဒီအောက်ချတာအနာကွယ်လို့တို့တွက်တို့မသိရဘူးတို့မမြင်ရသေးလို့မသိဒီအောက်ဆုံးကပါအောက်ဆုံးစကြောင်းကိလေသာပဲကိုသာလို့အဲဒီကိလေသာပင်နေမှပညာမှတ်တာအဝိဇ္ဇာပင်တာပညာလည်းပေါ်တယ်အဝိဇ္ဇာပင်တော့နားမလည်ပါဆိုတော့အဝိဇ္ဇာရှိနေမှကိလေသာရှိနေအဲ့တော့အဝိဇ္ဇာလည်းကင်းတော့ကိလေသာရှိသေးလားအဲ့အဝိဇ္ဇာကိုပယ်နိုင်တာပညာပဲဝိဗမာလိုပါဠိလိုဝိဇ္ဇာမြန်မာလိုပါပညာဉာဏ်ဒါလည်းပဲအဝိဇ္ဇာပဲလားဘာလို့ပဲဆိုကိလေသာကြီးလို့ပဲအဲဒီကကိလေသာကိုပယ်နိုင်မှာပါပညာဝိပဿနာပညာဆိုကိလေသာကိုပယ်တဲ့ပညာဝိဇ္ဇာသူပဋ္ဌာန်းရှုဘွားတာအထူးရှုဘွားတာဆိုတာဒီ
ယုတ်တယ်နဲ့တည်းကိုရှုပွားလို့ပုဂ္ဂိုလ်တ attva နဲ့ရှုလာပေါ့ဘူးယုတ်တယ်နဲ့တည်းဘာလို့ရှုရတော့ယုတ်တယ်လို့မသိတော့ကိလေသာဖြစ်တယ်လို့ယုတ်တယ်ကိုအထူးရှုပွားတဲ့ပညာရဲ့ယုတ်တယ်ကိုအထူးရှုပွားတဲ့ပညာရဲ့ဆိုတာယုတ်တယ်လို့သိရင်ကိလေသာပယ်လို့ဒီလိုတွေသွားတာဆက်ဆက်တာအဲ့လိုဆရာယုတ်တယ်တခါတည်းတန်းဝင်အောင်ပညာဆိုတာဘာလို့ကိလေသာပယ်တာပညာပဲအခုယုတ်တယ်လို့သိလိုက်တဲ့နဲ့ဘာဖြစ်တော့ကိလေသာနိုင်ပြီအဲ့ဒါပညာပဲဟုတ်အဲ့ပညာဆိုတာဘာလဲဆိုအခုသိနေတာပဲလို့မပြောဘူးပြတ်တာပညာဆိုတာဘာလို့မလဲစဉ်းစားဘူးဘုရားကခုဆရာပြောနေတာဘာလဲတော့ပညာဒုက္ခပဲအဲ့ဒါလည်းမသိတာအခုဆရာပြောကြည့်တာပဲပြန်မိလိုက်တာကွန်ဖီဒင့်တော့ပါအောင်ဆိုတာဘာဖြစ်တာစေနာလို့ဒီရပါစေနာလို့ပြီးသွားလို့ကျင်ဒီစေနာလေးကကိုပိုင်လို့ရတယ်ကတိလာကနေလာပညာလေးခုကပညာပြောပြီအဲ့ဒီစေနာလေးပေါ်တာအဲ့ပေါ်ရဲပေါ်ရဲဆုံးတယ်ဆုံးတယ်ကိုပိုင်လို့ရတယ်အဲ့ဒါကိုမခေါ်လာပညာမလီတဲရီရလားသူကလည်းကြာတာပဲအဲ့ကလေးတာကင်းသွားတာလေးကိုရင်တော့ငါ့ဒီစေနာငါစေနာဒီကုသိုလ်ငါကုသိုလ်ဆိုအဲ့ပညာမရှိဘူးရင်းလားတို့လောကီပညာတော့ပြပါမှာအဲ့ဒါစင်းရဲ့မငြိမ်းစင်းရဲ့တတ်တာကိုမရသူစင်းရဲငိမ့်တာအဲ့ကိလေသာပြုတ်မှာစင်းရဲငိမ့်တာအဲ့စင်းရဲငိမ့်တဲ့ပညာဘာပညာလဲစင်းရဲငိမ့်တဲ့ပညာဘုရားစင်းရဲတတ်တာလဲပညာဒီလိုတတ်ထားတဲ့ဟာတွေကမငိမ့်သေးဘူးမိရငိမ့်မှဘာဖြစ်တော့ငိမ့်သွားငိမ့်သွားရင်တော့မိငိမ့်ဟိုမိရရောင်းတယ်လေဘလို့ပေးကြတယ်မိငိမ့်သွားလားမိငိမ့်တယ်လို့ကြားလိုက်တဲ့စိတ်ကဘာဖြစ်သွားလဲဒါလို့ကြတိအခုလိုကိလေသာငြိမ်းတာစိတ်အေးသွားတယ်မသိဘူးဖြစ်နေတယ်သူတို့ကဘီရှုပ်ပြလို့ဖြစ်နေတယ်ဘီဆက်ဘီကြားလို့လားဘာလို့လဲဘောကလည်းထိုးကြီးဆရာကဘီလို့ပြလက်ထိုးရသေးတယ်သူတို့ကမပြေသေးဘူးဆက်တဲ့ကသူတို့ရမဆိုင်ရဲ့အာဒီဝိုင်းနဲ့ကစကားဝါတော့ပြန်ရမှာမဖြစ်ဘူးသူတို့ကကြောက်အာဒီခုခေါင်းစဉ်ကမပြည့်သေးဘူးခေါင်းစဉ်ကိုဖတ်ရတယ်ဒီကတော့ပညာဆိုဘာမှပညာမသိဘူးဖြစ်နေအာဒီမှာဒါအဲ့လိုကိုသိစေတယ်ကတို့ရင်တော့ကြည့်ရဝါတာတာလေးလုံးသေးတာတကယ်စဉ်းစားပေါ့ပေါ့လေဘာလို့စစ်စစ်မှတ်တယ်မှမသိခဲ့တယ်သင်လည်းမသိခဲ့ဘူးတို့နောက်ကျန်လို့ရှိရင်ကိုဇေယျတော့ systematic teaching တွေပြီးခဲ့ကြတာဇေယျစိတ်စိတ်နာကနော်အဲ့လိုဘာမို့ဇာပါတစ်စပိလို့ဆက်ပါဇာအဲ့ရလေးတကယ်ဟိုဝါနာပါလို့လုံးနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ဆရာလောင်ပြောပြမယ်အဲ့ကိလေသာတွေနောက်ကြပါပါလားမင်္ဂလာစိတ်ပြီးလောင်ဆိုပထမဆုံးချိန်လောင်တာအဲ့တော့တကယ်ချင်းနေပါသွားတယ်စကိုတရားပွဲပါတော့မိရငိမ့်သွားတယ်တကယ်ဟိုမိယုံနဲ့တဲ့ကိလေသာဒါပဲပြန်ပြောမှာတကယ်ကယုံနဲ့တဲ့ကိလေသာပြောခဲ့တယ်လေစာကျင်နာကိလေသာပိုနေတာယုတ်တဲ့တဲ့သဘောပေါက်တော့စာကျင်နာကိလေသာယောဂဖြစ်တာယုတ်တဲ့တဲ့အဲအဲလေးလည်းနောက်ကျသိသွားပြီတော့မိမဇေယျကယုတ်ပြီယုတ်ကြီးရတော့ငြိမ်းသွားပြီဇူရီရဲ့ဗာမီနိကျန်ကိလေသာဒီလိုနားလေကိလေသာကိလေသာနဲ့မနေဘူးဆရာအဲ့မှာစာလေးရေးတယ်မက်ကင်ရေးတဲ့အင်းကြီးနိုင်ပါသေးဆိုပြီးအကုန်ဖြတ်ပြီးလိုက်တယ်သူတို့ကျန်တဲ့မိတ်ဆွေတွေရောဒီကိလေသာကြီးကမလောင်တော့ပဲရှိသေးတယ်ဘာလို့ကြည့်တယ်ဘီရဲ့မှာယုံကြည်ရတယ်အဲ့တော့ဟိုအပြင်လဲဒီဝယ်လေးဆရာကတော့အပြင်မှာမိလောက်တိုင်းခေးဆိုရင်စိတ်ကြတာပူနေပြီဒါပေမဲ့ဟိုအပြင်မိကြထွေးပြီးအဲ့လိုမသိဘူးကိလေသာမိဟိုကယုံကြည်ယုတ်ကိုတောင်းတာမိငြိမ်းသွားပြီလဲဆိုတော့ဘာဖြစ်လဲစိတ်အဲ့တော့အပြင်မိပဲကျွန်တော်သိကြရတယ်ကိလေသာကိုယဉ်နေအပူကြီးငြိမ်းတာမသိလိုက်ကြဘယ်မှာဒီတော့ပြဿနာကော်ဖီတော့ပါအောင်တော့သိကြသိမယ်ဒါအဲ့မဲ့ဒီတည်းစေညာလေးပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်တော့မသိဘူးအားလုံးကသစိမ့်မလို့ပဲကျွန်တော်ညံထဲမှာဒါတွေကတော့စဉ်းစားစရာမလိုတော့ဘူးဘယ်လိုဖြစ်နေရမလဲဆရာပြောပြတာကအဲကျွန်တော်တော့အခုဘယ်လိုမဖြစ်သေးဘူးလေဒါပေမဲ့မဖြစ်ခဲ့ဘူးလားဆိုတော့ဖြစ်နေတယ်အပြင်မင်းငိမ့်ပြီလို့ကြားနေတယ်စစ်စစ်ကအေးသာပြီဒါပေမဲ့ဒီမှာကိလေသာမင်းငိမ့်သွားလို့မသိဘူးအပြင်မင်းနဲ့ကျွန်တော်တို့ကနေလာကြတော့အခုလဲတူပဲပညာဆိုတာပါလဲဆိုဒီကိလေသာမင်းငိမ့်အောင်ကျင့်ရပညာလေးဤသက်ပညာကြသိတာဒီကိုဘယ်လိုချင်းရလဲသင်ပေးရလေဒီတတိယဟမ်အဝိပဿနာပညာတော့ဘင်းချင်းတဲ့ပညာပတ်တာလို့ရအောင်ပြောမယ်။ဘာမီးလဲတော့ကိလေသာဒီဒီလိုနားလေเนาะဟုတ်ပြီအဲ့ဒါစာမျက်နှာ30မှာပါစာဖတ်မှာဖြစ်ပါ
မေတ္တာတစေသီလသမာဓိပညာကုသိုလ်ကာယကံဖြင့်လွန်ကျူးသောအကုသိုလ်ကို၎င်းဝစီကံဖြင့်လွန်ကျူးသောအကုသိုလ်ကို၎င်းသီလကုသိုလ်ဟူသောကိုယ်ကို၎င်းလုပ်ကို၎င်းစောင့်ထိန်ခြင်းဖြင့်ပယ်နိုင်ပါသည်သနောကံဖြင့်ထားကြသောအကုသိုလ်ကိုသမာဓိကုသိုလ်ဟူသောစိတ်ကိုတည်တည်ခြင်းဖြင့်ပယ်နိုင်ပါသည်ယဟန္တာမဖြစ်သမျှစိတ်တွင်ကိန်းဝတ်နေသောအကြောင်းတိုက်ဆိုင်ခြင်းဖြစ်တွင်ရှိသည့်အကုသိုလ်အမည် latent underlying tendency ကိုပညာကုသိုလ်ဟူသောမှန်ကန်သောအမည် right view သမာဓိဒိဋ္ဌိဖြင့်အမြင့်ပြည့်ပယ်တတ်နိုင်ပါသည်ဥပဒနာပညာသို့မဟုတ်မှန်ကန်သောအမည်မှန်ကန်သောအမည်တစ်ခုကိုသင်ကြားပြီးသောပညာရက်တစ်ခုဖြစ်ပါသည်ပုဂ္ဂိုလ်သတ္တဝါရှုတော့အမည်မှမဟုတ်သေးတလောကလုံးတွင်ရှိနေသောမတိတတ်သောသဘောယုတ်နှင့်တိတတ်သောသဘောနံသို့ရှုတော့အမည်တည်းမှလောကတဘာဝကိုအရှိကိုအရှိတိုင်းပုဂ္ဂိုလ်ဆွဲတတ္တဝါဆွဲမပါဘဲမှန်တန်သောအမြင်တမာဒိဋ္ဌိဖြစ်အောင်သင်ကြားပြီးသောပညာရဖြစ်ပြီးဝိပဿနာပညာဟုအမည်ရပါသည်မှန်တန်သောအမြင်ဟူသည်လောကဥပမာအဖြစ်သိပင်မှုဆိုလျှင်အမြင့်ပင်စီအတိုင်းအခဲအရွက်အစုအပေါင်းဟုလူတိုင်းနားလည်ကြပါသည်ထို့သောသိပင်သည်ခေါ်ဆိုယုံမြအမည်နာမသာဖြစ်၍သိပင်ကိုသွားကြည့်ပါကအမြင့်ပင်စီအကန့်အခက်အရွက်တို့ကိုသာတွေ့ရမည်တစ်ပင်ကိုမတွေ့ရပါတကယ်အရှိတရားသည်အမြင့်ပင်စီအကန့်အခက်အရွက်တို့သာဖြစ်၍တစ်ပင်ဟူသည်အမိသက်သက်နာမည်လင်းပေးထားရညာသာဖြစ်ပြီးလေဘတ်သက်ထားခြင်းသာဖြစ်ပြီးထို့သူစာအုပ်ဆိုရင်လည်းစာရွက်များစုပေါင်းဖွဲ့စည်းထားခြင်းဖြစ်ပြီးစာအုပ်ဟူသည်အမိများသာဖြစ်၍တကယ်မရှိပါစာရွက်အစုပေါင်းကသာတကယ်အရှိတရားဖြစ်ပါသည်တို့ကဲ့သို့တကယ်ရှိသောအရှိတရားပရမတ်ရောတိနှင့်ခေါ်ပြောဆိုရန်အတွက်ဥက္ကတ္တမချက်ဖြစ်တော်ခေါ်ပြောပြောဆိုရန်အတွက်လောကတ္တမချက်ဖြစ်သောအမည်ပြည့်မြတ်နိမ့်တို့ကိုမှန်ကန်စွာတွက်ဆက်မတိခြင်းတည်ပင်မှန်ကန်သောအမည်မရှိခြင်းဖြစ်သည်ထို့ကြောင့်ပုဂ္ဂိုလ်တ attva အမြင် personality view ဒီမှန်ကန်သောအမြင်မဟုတ်ပါမတိတတ်သောယုံမြင်တိတတ်သောနာအစုပေါင်းတို့ကတကယ်အရှိတရားများဖြစ်ကြပြီးပုဂ္ဂိုလ်တ attva ဟူသည်အမြင်သက်သက်မြတာဖြစ်ပြီးအရှိတရားဖြစ်သောယုံနာအစုပေါင်းကိုပုဂ္ဂိုလ်တ attva ဟူအမြင်ပေးထားခြင်းလေးပဲတတ်ထားခြင်းသာဖြစ်သည်အရှိတရားပရမနှင့်အမြင်ပညာတို့၏တွဲဆက်နေပုံကိုပိုင်းခြားသိမြင်ခြင်းသည်သာမှန်ကန်သောအမြင်ဖြစ်ပါသည်ဟုတ်ပါဘူးသူဝိပဿနာပညာဆိုတာမှန်ကန်တဲ့အမြင်တစ်ခုကိုဖြစ်အောင်သင်ပေးတဲ့ပညာတစ်ခုပဲ။အဲ့တော့ဒီမှန်ကန်တဲ့အမြင်တစ်ခုရှိရင်ကုသိုလ်ရတယ်။မှန်ကန်တဲ့အမြင်တစ်ခုမရှိရင်အကုသိုလ်ဖြစ်တယ်။အဲ့ဒါကိုဘာလို့ခေါ်လဲ။မောဟလို့ခေါ်တာ။မောဟဆိုတာမှန်ကန်တဲ့အမြင်တစ်ခုကိုတော့မရှိခဲ့ဘူး။အဲ့တော့အမောဟဆိုတာမှန်ကန်တဲ့အမြင်တစ်ခုဖြစ်သွားတယ်။အဲ့တော့ပထမဆုံးစတင်ပြီးတော့ကိုယ့်ရဲ့ကာယကံကိုစကြမနောကံနဲ့ကုသိုလ်ဖို့ရင်အကုသိုလ်ဆိုအဲမှန်ကန်တဲ့အမြင်ကိုစတဲ့ရပါဒါမှဆရာဒီလိုလေးအဲ့ဒါတော့ပညာပဲကိုပြောလိုက်တာကုသိုလ်လားအကုသိုလ်လားမြဲပြတ်စစ်စစ်ပါနေမစစ်စစ်နိုင်ညာဒီလိုညာအိယာကိုပြတ်စစ်စစ်ဒါတနေ့လုံးလုပ်ခဲ့တာငါဘလို့လေးပြောခဲ့တာဒါကုသိုလ်လားအကုသိုလ်လားပြောလို့ငါဒီလိုပြောတာအကုသိုလ်ဖြစ်ရင်ငါဒါတော့နောက်တကငါဘလို့ပြောမလဲဒါတကယ်ပြောတာဒီလိုလေးစတဲ့လို့ကုကို change ပြအောင်လုပ်ဟလာကျွန်တော်တို့ကနည်းနည်းလေးဘယ်ကိုသွားနေတယ်ဆိုတော့ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြကဆုံးနေတယ်ခဏနေအောင်ကြေးဆိုလာလိမ့်မယ်ဒါမလို့နဲ့အဲ့ဒါကြီးကပြဿနာဒါအတက်နေတယ်ကျွန်တော်တို့ကတကယ်လုံတဲ့လူတွေရဲ့ပြဿနာလည်းရှိတယ်မသိတဲ့လူတွေကြလည်းဘာလို့မှမသိတဲ့ပြဿနာတွေရှိတယ်အဲ့တော့ဆုံးနှပါးတွေရောက်နေကြတယ်ကျွန်တော်တို့ကကုကုကိုနော်ဟိုမျောလင်းချက်တအားကြီးနေလို့ရှိနေတကယ်မရဘူးလောဘကပါနေပြန်အောင်ကျွန်တော်တို့ကဟလာဘာမှမျောလင်းချက်မထားဘူးလေဘာမှမလုပ်လို့ဖြစ်နေတယ်အဲ့ဒါဆုံးတစ်ပါးပဲမှန်ကန်နဲ့မိမိဘာလို့သိတယ်ဘာကြိုက်တယ်ဆိုတာနေရာတကာမှာ step by step ရှိပါတယ်မကြောပါနဲ့တိချာလုပ်ပါဆရာပြောပြတာအလုပ်တိုင်းကဟုတ်ပြီအဲ့တော့ဆရာအလွယ်ဆုံးပထမဆုံးပတ်ဒီကုသိုလ်အကုသိုလ်တွေနဲ့စခွင့်လိုက်အကံကုသိုလ်ညာကုသိုလ်အမှန်ကအဲ့ဒါကြီး complete set တွေကိုပြီးသွားတာအဲ့ဒါကိုဆရာကဒီဒီလေးသွားတော့ဒီဒီသွားတော့ဟုတ်ပြီအဲ့တော့မှန်ကန်တဲ့အမြင်ဆိုတာဘာလဲဆိုတာတမ္မာဒိဋ္ဌိလို့ပြောတာပါဠိလိုကအင်္ဂလိပ်လို right view ပေါ့ဒီဒီတစ်ခုတမ္မာဒိဋ္ဌိဆိုတာဒီဒီအတွက်အဲ့ဒါမှန်ကန်တဲ့အမြင်ဒီပညာရတစ်ခုသင်ပေးမှာလက်ဆောင်ပြရဝိပဿနာပညာလို့ခေါ်တယ်အဲ့ဒါကတော့မှန်ကန်တဲ့အမြင်တစ်ခုဖြစ်ပေါ်ဖို့
အဲ့တော့ငါကတည်းကအမြင်ဆိုတာပါလေပထမဆုံးဆရာလောကဥပမာအနေနဲ့ပြောလိုက်တယ်အားလုံးကလောကမှာသစ်ပင်ဆိုလဲအားလုံးနားလည်နေတာဆက်ကြမှာ true true ကိုစဉ်းစားကြရဆရာမနေတော့တဲ့စတင်ပြောခဲ့ပါတယ်ဆရာတရားတင်ပါလူတွေထင်လို့စကလုံးတွေလာတယ်မှာမဟုတ်ဘူးစဉ်းစားဖို့ပြင်ပေးပါစဉ်းစားဖို့တင်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ခုပြောမှရတယ်ဒီနေ့စဉ်သုံးနေတဲ့အခဲရောပဲတော့ဒါကိုတရားလို့ပြောတော့အမေအရင်ကစဉ်းစားပုံနဲ့တွေးကြတော့ဒါပဲတွေ့မယ်။အမေအရင်ကစဉ်းစားပုံနဲ့အခုစဉ်းစားပုံမတူတော့ဘူး။မတူအောင်ဖြစ်ရခုကိုကြိုးစား။ဆရာကိုလာပြောရုပ်တည်နေတယ်ဖြစ်တဲ့ပြည်လေးကအမှန်တော်လေးနဲ့ရောက်လာမကိစ္စမရှိဘူး။ step by step တက်သွားအပေါ်ရောက်ရင်မမြင်ဘာလို့လို့လုံးလုံးကိုမရဘူး။လက်နှစ်ခုသာရိုက်ပြီးအချက်မထွက်ပါနဲ့ဟုတ်လက်ရိုက်ပုံရိုက်ကြီးကတော့သိရသင်ရဆရာတင်ပါလက်ရိုက်ပုံရိုက်ကြီးတင်ပါလူတွေကအတန်ထွက်ဖို့ပဲပြောလိမ့်မယ်။အဲ့ဒါကိုလွယ်နေတယ်။နည်းနည်းသဘောပေါက်ကြိုးစားပါ။အဲလောကစိတ်ရဲ့သဘာဝကိုအဲ့ဒီတိုင်းပဲအဖြစ်ပုံဟုတ်လား။အဲ့လိုလောဘအခြေခံရှိပြီးတော့ရှိကိုပဲမျောလဲခဲ့ကြတယ်။ခြေလိုက်လိုက်ကြည့်။ဆရာဆရာအဲ့လိုပဲအဲ့လိုပြောကြတယ်။ဥပမာခြေလိုက်လိုက်ကြည့်။နောက်ခြေလိုက်ကြည့်လို့လက်နေလိုက်လေ။နောက်ခြေလမ်းအတိတ်ဆိုရှင်းခြေလမ်းအနာကပတ်ထားနော်။ခြေလိုက်ကြည့်လို့လမ်းလိုက်နောက်ခြေလမ်းအတိတ်ကိုရှင်းခြေလမ်းပါအနာကဘာကိုကြော်သွားလဲပြစ်ဆုံးပါပြစ်ဆုံးသွားတာအများကြီးကြော်နေပြစ်ဆုံးပါမှတ်တာလမ်းလျှောက်တာတော့ကဒီလို philosophy ဖြစ်အောင်မလုပ်ခဲ့ဘူးကိုညံတဲ့မှာပုံမှန်မဟုတ်ဘူးနည်းလားလမ်းလျှောက်ကြည့်နည်းလားနောက်ကကြံနေတဲ့ခြေလမ်းပါလားအတိတ်ရှင်းရခြံလမ်းပါအနာကဘာကြီးကြော်သွားလဲပြစ်ဆုံးပါဆရာတို့နိုင်ရတယ်မဖြစ်ဘူးလူတွေစဉ်းစားလိုက်ကပြစ်ဆုံးပါဘရောမှမတည်ဘူးအဲ့ဒီကသူပဲအဲ့လိုလမ်းလျှောက်တာကအဲ့လိုလျှောက်တယ်ဒီတို့သဘာဝပဲအဲ့ဒါကလည်းသဘာဝပဲနေချပဲဒီတို့ကဟုတ်လားအဲ့တော့ဥပမာရေကြောင်းတစ်ခုကိုဒီလိုရေကြောင်းလေးရှိရကြော်တယ်ပေါ့နော်တကယ်တမ်းပြင်ကျွန်တော်တို့ကဒီဘက်ကကြော်လိုက်တဲ့ဒီမှာမှတော့ဘာကိုကြော်တာရေမြောင်းကိုကြော်တယ်အဲ့မဲ့ကျွန်တော်တို့ကရေမြောင်းကိုကြော်ပေတဲ့ကျွန်မအဓိကရေမြောင်းပဲအဲ့မဲ့ကျွန်တော်တို့လမ်းလျှောက်လို့ရှိရင်ဒီကြားဟာကိုဒီကိုခြေလောက်နဲ့လှမ်းလိုက်တယ်ပေါ့နော်ဒီတန်းလိုက်လို့ရင်လေကောင်း space ကိုစိတ်ထဲပေါ်လာမပေါ်ဘူးဒီရက်တဲ့နေရာလက်ကြည့်တယ်ရှေ့ကိုလည်းပယ်တာကြည့်တယ်ဘာကိုကြောကြောတာအမြဲတမ်းကိုကြောမဲ့ဟာကိုအမြဲတမ်းကြောတယ်ကိုလှမ်းမဲ့ဟာကိုအမြဲတမ်းကြောကိုလှုပ်ရမဲ့ဟာကိုအမြဲတမ်းကြောတယ်ကိုလက်ရှိရှိနေရာလည်းဘာမှမသိဘူးကိုဖြစ်ချင်တာလည်းရှိပါအဲ့ကောကိုလှုပ်မှာဘာမှမသိဘူးဖြစ်တယ်အမြဲတမ်းဒီကဖြစ်ရကျွန်တော်နဲ့ကနောက်ကြတာလို့ပြောမယ်တိုးတက်တာလို့ပြောမယ်အခုဘာလို့မလဲဆိုမသိဘူးအဲ့ဒီလို့မလုပ်ဘူးမတိုးတက်တဲ့ကောင်ပျော်နေတယ်လည်းအဲ့ဒါပြောနေပါဘူးမတိုးတက်လို့ပါအခုဘာလို့လဲဆိုမသိဘူးဘာလို့မလဲမသိအဲ့ဟာလေးကိုဖြစ်တာဝိပဿနာရှုတဲ့အခါမှာလည်းကျွန်တော်ကအာဟိုဘက်လည်းပျော်နေမသိလည်းဘာမှမသိဘူးအာကိုလိုကမှခုဘာလဲဆိုမသိဘူးဒါကျွန်တော်အဲ့လိုဖြစ်တတ်ပါလေဒါနော်ဟုတ်ပါပြီအဲ့တော့တစ်ပင်ခုဆရာပြောမှာတစ်ပင်ပဲပြောပါလေတစ်ပင်အကုန်သိပြီလားဒါပေမဲ့ဆရာပြောတယ်လို့မသိတာတိပင်လို့တိုင်အထုတွေ့မရှိဘူးဒါပေမဲ့ဆရာအာဝတိသွားတယ်တိပင်တကယ်သွားကြည့်အမြင့်ပြရဲ့ပင်စီရဲ့အကန့်ရဲ့အခက်ရဲ့အရွက်ဒါရီတွေ့တကယ်တွေ့မှာဒါပေမဲ့အဲ့ဒီအစုပေါင်းကြီးတစ်ခုလုံးကတော့နံပါတ်တစ်ခုပေးလိုက်တိပင်တိပင်ဆိုတော့ just name နံပါတ်တစ်ခုပဲအရှိတရားတော့နံပါတ်အရှိတရားလို့လောလောကြီးဆရာကိုကကုတ်ပေါ့နော်ကုတ်ကုတ်ဆိုတာဟိုမှာဘူးပေါ်မှာရေးခဲ့တဲ့ကုတ်လေးအဲ့တော့ကုတ်ကိုတောက်လို့ရှိရင်အပေါ်ကဒံမဲဝဲတောက်တယ်လားအရေးတောက်တာအဲဒါကြသိတာလေဒံမဲတောက်လို့ရတယ်မရပါဘူးဘာလို့လဲရှေ့ရှေ့ just anyway ရေးဟာပါမယ်ဒံမဲလေဒံမဲတကယ်ရှိတာမရှိဘူးဒါပေမဲ့ဒီအရှိတရားတစ်ခုကိုခေါ်ဝေါ်သုံးဆွဲဖို့အတွက်လည်းဒံမဲဆိုတာပေးထားတကယ်အရှိတရားလားဟုတ်ပါဘူးဘာကအဲ့လောပဲလောကီကလို့ပါအရှိတရားတွေကိုကျွန်တော်နာမည်အများနဲ့ပေးရတယ်။စာရေးလို့တော့ပညာပရမကောက်တင်လိုက်တာ။ပညာပရမတော့မသိဘူး။ပါဠိစကားဖြစ်တယ်။ပညာပရမဆိုရင်ဒီလောကသဘောတရားကိုလောတစ်ခုအနေနဲ့ပညာပရမကကျွန်တော်သိရတာပေါ့ဘူး။အခုဆရာပြောတာအားလုံးကလောတစ်ခုသိတော့မှာ။တစ်ပင်ကိုလောနေတဲ့တည်းမှာ။တစ်ပင်ဆိုရင်တကယ်ရှိတာကိုနိမ့်တယ်။အဲ့လိုသိရမယ်။အဲ့ဖက်ကတည်းကမြင်မယ်။နိမ့်မှာတကယ်မရှိဘူးကိုသိရမယ်။သွားစံဒီအပြင်အမြင့်တွေ့ရမယ်ပင်စင်တွေ့ရမယ်အကိုင်းတွေ့ရမယ်အခက်တွေ့ရမယ်တကယ်ဒါလောကီလဲနော်ဆရာပြောတာလောကီလဲလောပဲဒ
ဒီ login log နားလဲအဲ့ log တိုင်း log လောက်ရောက်တော့ရုံနိုင်မှာပါတော့ okay ရပြီကျွန်တော်ကဘာမှလွဲစရာကြောင်းဆရာကိုမှန်လားလာမမေးနဲ့ဒီမှာတိကျတင်ထားတဲ့ဆရာအားလုံးသိတဲ့ဟာတင်ထားပြီသားတိပင်းဆိုတဲ့တကယ်တော့ကြည့်အမြင့်ကြီးပြည်ကြီးအကိုင်းကြီးခက်တဲ့ရွက်တွေဒါလေးဒါပေမဲ့အဲ့စူပေါ်တခုလုံးဘာလို့လဲနံပါတ်ပေးလိုက်တိပင်းအဲ့တော့အဲ့ဒါကဘလို့ဖြစ်လဲဆိုတော့ဆရာပြောပြတယ်တိပင်းမှာအမြင့်ကြီးအကိုင်းကြီးခက်တဲ့ရွက်တွေရှိပါတယ်ဆိုမှားလားမှန်လားရှိတယ်ရှိတယ်ဒီပြမှာအမြင့်ကြီးပင်ကြီးတွေအတိုင်းကြီးခက်တွေရွက်တွေရှိပါတယ်ဆိုမှားလားမှန်လားမှန်ပါတယ်အဲ့ဒါပဲစတော့ရတယ်ဘာလို့လဲမရှိတဲ့ပုံပုံကတိုင်းကြီးကားလေးပိုင်ပါတယ်ဆိုတော့ပုံပုံမရှိဘူးနော်မရှိတဲ့ပုံပုံဆိုရရှိဘူးမရှိတဲ့ပုံပုံကြီးကမရှိဘူးလူမရှိပါဘူးဆိုတော့အဲ့လူမရှိတဲ့လူကလေလူမဟုတ်တဲ့လူမရှိတဲ့လူကတိုင်းကြီးကားလေးကျေးဇူးဆရာလေးပိုင်ပါတယ်ဆိုတော့မှန်လားရှိမှမရှိရလေပိုင်တော့ပဲကအမီးကရှိလားမရှိအဲ့တော့သစ်ပင်ဆိုရင်အမီးကရှိလားမရှိရမှသူ့မှာအမြင့်တွေပြည့်စည်တဲ့ gain တွေခက်တွေရွက်တွေရှိပါတယ်ဆိုတော့ပါလားမှန်လားအဲ့လိုမရှိခေါ်နေတယ်ဒီလိုပြောတင်တာဒီလိုပြောတင်တာဒီလိုအတိတ်ပဲကျွန်တော်တို့ကအဲ့နှစ်ခုကိုသဘောမပေါက်ဘူးမှန်ဘယ်လိုတော့မှအမြင့်တေပင်ကြီးအကိုင်းတေအခက်တေရွက်တေရှိတဲ့အစုပေါင်းကိုတင့်ပင်ဘူးခေါ်ပါသည်အဲ့ဇန်နက်စ်တစ်ခုဘယ်ဟာမှန်လဲဘယ်ဟာမှားလဲဒီလိုတော့အဲ့ဒီကတော့ဒီလို comparison teaching တော့အဲ့ဒီမှာဒီကောင်ကမှဩဒီလိုတကယ်အရှိတရားတစ်ခုကို number ပေးတာအဲ့လောကနေရမှာဖြစ်တာအဲ့တော့ကျွန်တော်တို့ကနေလိုက်တယ်နဲ့ပါစာအုပ်နေလိုက်တယ်နဲ့စာအုပ် तू ကဘာလို့သွားနေတော့ तू ကပြောလိုက်တော့ဖြစ်ပြမယ်ဖြစ်ပြမို့ဖြစ်ပြဆိုတော့ကိုပြောချင်နေတာเสียเนี่ยปยัตนาดิเสียดีอ่ะก็ไม่ติดสาอุสุริยะจัสเนยสาอุสาอะตะเกเรดอกิชื่อดาสาแยอสุปาดิสาแยสุปาไล่แต่ปงตระตะคูยะล่ะเอ้าก็นําไปได้กันสาอุดูว่าไอ้น่ะสาอุสาเนี่ยไม่ชื่อหูไม่ชื่อได้หามาสาอุมาสาแยดิชื่อบาดิสุริยะแต่สาปาดิสาแยดิเอ้าสาแยดิสุปาหมู่แล้วสาอุหูครับเราไอ้หนูก็definite မသိဘူးတခုခုပြောလိုက်အဲ့ဒါတွေးဝေးတာမောဟလို့ခေါ်တယ်အားလုံးကသိတယ်လို့လို့နဲ့တွေးဝေးနေတာတွေးဝေးသိနေတာမသိဘူးလားဆိုတော့လေသိတယ်လို့လို့ပဲမှန်တယ်လို့လို့ပဲအဲ့ဒါကိုမှားတယ်လို့ပြောတာမဟုတ်ဘူးတွေးမသိဘူးလားမဟုတ်ဘူးတွေးဝေးသိတယ်အဲ့ဒါမောဟလို့ခေါ်တယ်ဟုတ်တယ်လားခုလူတွေရုပ်တည်နေလို့ဆိုတာသိပြန်တော့ကုသအကုသကသိပြန်တော့အဲ့ဒါတွေးဝေးသိနေတယ်ဒီလိုပိုင်းပိုင်းခြားခြားမသိဘူးတရားစကားလုံးတစ်ပတ်ရင်တော့မသိဘူးဗျာတွေးဝေးသိတယ်ဆိုလည်းဘာမှမသိဘူးပိုင်းမင်းချာချာသိတယ်ဆိုတော့မတွေးမဝေသိတယ်ထိုးထိုးထွန်းထွန်းသိတယ်ဆိုတော့အဲ့ဒီဟာတွေကစကလုံးညီနေသိတယ်ကိုကိုတိုင်းဒီလိုသဘောပေါက်သွားမှာဩတို့သိတာရင်တော့တွေးဝေတွေမပိုင်းမချားတွေမထိုးမထွန်းတွေသိနေတာအခုကြမှာအမောဆိုတဲ့ဒီကိုရောက်မှာမတွေးမဝေပိုင်းမင်းချာချာထိုးထိုးထွန်းထွန်းဩအဲ့လိုနားလေအဲ့ဉာဏ်ရဲ့သဘောသဘာဝကို fashion နေတဲ့ပြအဲ့ဒီအတော့ဉာဏ်နဲ့အိမ်မင်းချာချာတိရလဲညံမတွေးမွေတိရလဲညံထိုးထိုးထွန်းထွန်းတိရလဲညံဒါပေမဲ့ဒီဘက်ကလည်းသူ့ရဲ့ကိစ္စပြဒီညံတို့ကဘယ်လိုတွေလုပ်သွားလဲပိုင်းပိုင်းချာချာတိရဲမတွေးမွေတိရဲထိုးထိုးထွန်းထွန်းတိသွားတယ်ဩအဲ့လိုကြီးသဘောပေါက်တယ်ဝတ်တည်ရဲ့ပါဝါလေးကိုနားလည်သွားတယ်သူ့ရဲ့နောက်တည်လာဒါပေမဲ့သူကဝတ်ပေါ်မှာပဲတင်းတယ်စကလုံးပဲ just meaning of the what ကိုပဲသူသိတယ်သူ့ရဲ့ပါဝါလေးကိုနားလည်စကလုံးတစ်ခုပြောနေသူအဲ့ပါအဲ့စကလုံးတွေမှာပါဝါဘလို့ပါသွားတယ်ဆိုသိဖြစ်တယ်လားပြောစကလုံးလေးရဲ့အိမ်ပြည်လေးပဲသိနေတာဟုတ်ပါအဲ့လိုဖြစ်သွားတယ်နော်ဟုတ်ပါပြီအဲ့တော့အဲ့အလေးလေးဆရာစခေါ်လိုက်တာဘယ်ဟာပါကြည့်ကြည့်ပါဆရာကတိုက်ကြည့်လို့ခေါ်ပြီးတကယ်ရှိတာဥပစုပေါင်းနေပဲကြည့်ရအဲ့တော့လောကကြီးမှာဒါလောဖြစ်သွားတယ်ဘာလို့လောလဲတော့ရှိတရားတတ်နံပါတ်ပေးတာတတ်အဲ့ဒါစာလို့ပြည့်ညက်မှာပတ်တာအဲ့တော့အဲ့ဒီ flow ကိုကြည့်ဇာပြောပြမယ်အစာရေးတစ်စားရှိတယ်ဒီဇွဲကုန်ကိုအုပ်လောက်နဲ့အစာကိုကိုက်ပြီးပုတ်လိုက်ရင်အဲ့ဒီအစာကိုဘာခေါ်လဲဇွဲကင်းဖြစ်သွားဒီတော့ဒီလို level ကိုဒီလိုလေးခြုံမဲ့ရလေးသေးသေးချင်ချင်လေးလို့လည်းဘာဖြစ်သွားလဲဝါဒါပေမဲ့အရှိတရားတော့ရှိတယ်ဒီအစာဒါပေမဲ့အဲ့ဒါလေးကိုသူ use ပေါ်မှာ multiply ပြီးတော့အနေထားရဲ့ပုံစံလေးပေါ်မှာ multiply ပြီးတော့သူဘာကြောင်းလဲတန်းပေးကြီးကြောင်းလိုက်ကြတဲ့သားပဲဆရာဒါရီကလောတခုကိုရင်တော့အဲ့လိုမပြောအခုလောတယ်တိပင်းဆိုတာအကအမြင့်တွေရှိမဲ့ပင်စည်ရှိမဲ့အပေါ်မှာ
ကိုင်းကျင်ကျက်တယ်ရွက်တယ်ရှိတယ်အဲ့တော့ပါပါတစ်ပိအမြင့်ကိုဖြတ်လိုက်ကိုင်းခက်တို့ဖြတ်လိုက်တုံးကြီးလဲသွားတယ်ဘာလို့ခေါ်လဲတစ်တုံးအဲ့ဒါကိုလူအစိတ်စိတ်တွေတွန်းနဲ့ပြန်လိုက်ဘာဖြစ်လဲအဲတစ်ချောင်းနေလဲဖြစ်သွားအဲ့ဒါကိုဒီလိုလေးဒီလိုတိုင်းလိုဒီအဝိုင်းကြီးနဲ့ဒီရလေးနဲ့ချောင်းလေးနဲ့ပါတော့ဝဲဒီလိုထိုင်ကြလဲဘာဖြစ်လဲဒီတကားပေါက်တွေလည်းတော့ကြီးပါအောင်တကယ်ရွက်တယ်ဗျအဲ့ဒီတစ်တုံးကြီးကိုပဲဘခုထုတ်လိုက်ဆရာပြောတင်တာယောက်ျားပေါ်ထုတ်ရင်ယောက်ျားမင်းဘာလို့ထုတ်ရဲ့မင်းဘာလို့တကယ်ရှိတာပါတက်တာပါအဲ့ဒါတသိတာပဲနော်အရှင်တရားတက်တာနံပါတ်လေးလာတာအဲ့ဒါလောနေတဲ့စိတ်ကမှအဲ့ဒါဆိုရင်သူ့လောကိုက်တော့မြတ်စွာဘုရားမတိတက်တဲ့ယုံနဲ့ဒီတက်တဲ့ဉာဏ်ကိုကိုကြည့်တိတာနဲ့မတိတာဒီလက်ကိုလှူထားဒီလက်ကမတိသေးဘူးဆရာယူလေးထိလိုက်ပါတိသွားတယ်အဲ့တော့ဒီလက်ကြီးဒီတိုင်းဆရာလို့ရှိရင်ယုံဒီလိုသွားတိုင်ရင်တိတာပေါ့လေဒီကဘာပါလို့ရှာရီထုတ်အဲ့ရှာဘာမှမပြောအဲ့မှာမြို့သီးထင်ထင်လိုက်ဘာလို့ဒီပါဆက်တာအဲ့မှာနန်းပေါ်လာတာဩဒုကိုကြီးကလည်းရုပ်နဲ့နန်းရှိဒါပေမဲ့ condition ပေါ်မှာလိုက်ပြီးတော့ဒါကလေးဒါလူလက်ဒါလူကြီးဒါလူအိုးမြင်လားဒီအရှိတရားတွေပေါ်မှာဘာတွေပြီးသွားလဲနန်းနေနေပါဟာဆိုအဲ့ဒါရဲ့တော့ဒီစဉ်းစားအဲ့လိုမတင်လို့ရှိရင်တင်ဖို့တင်ပြီးပြောမယ်လို့လားတော့ကမ်းအဲဒါရီကွာပြီးရုံချမိမဲ့တဲ့ပေါ့ရုပ်တည်နေနေပါဟုတ်လက်ခံရခက်နေသူကတော့မတင်ခဲ့ဘူးတော့ဒါရီကမင်းအဲ့မှာရုပ်တည်နေနေပဲရုံချမိမဲ့တဲ့ပေါ့လို့ဆိုတော့အဆက်မလို့တာခက်တယ်လေအမင်းကလည်းရုံချမိမဲ့တဲ့နေပဲဒီလိုပဲတွေ့နေရတာရုံချမိမဲ့မဟုတ်ရုပ်တည်နေပဲဘလို့တော့လောတင်ခဲ့တော့အခုဆရာတင်တာဒီလိုတင်နိုင်အဲ့စဉ်းစားပုံကဒီလိုသွားပညာရက်တရက်နဲ့တင်ရမှာသူကဘုရားတင်တာအာပညာနဲ့ပရမတ်ပရမတ်ဆိုတော့အာယုတ်ဉာဏ်တွေပေါ့ပညာဆိုတော့အာယုတ်ဉာဏ်တွေမိမကြီးတိတ်ကြီးကားတွေပေါ့ပြဿနာတက်လက်ခံရတာပြဿနာတက်တယ်ဒီလောတခုနဲ့စဉ်းစားတာသူအဲ့လိုပညာလိုအဲ့လိုသွားခဲ့တာမဟုတ်ဘူးလေဒီချိန်ကသူဆရာစခေါ်တာမင်းလားလောတခုပြန်အောင်တက်ခေါ်ခဲ့တာခေါ်ပြီးမှဒီတဲ့ကိုထည့်လိုက်တော့ပြီးသွားပြီကိုမမွေလက်မခံနိုင်ပါဘူးသွားလာတော့မနေဘူးဒါယုတ်ဉာဏ်မိမဟုတ်တော့သူအပြောလာနိုင်ငံညာတယ်ဒီယုတ်ဉာဏ်မိမဟုတ်တော့ဘခုံးလည်းဘလို့လက်ခံတယ်ပြောနေတာအဲ့မှာခုလိုချင်းငယ်ခုလိုသူကပြောစရာတောင်မလိုအဲ့ကောင်ကဘရင်းကပြေးပြီးသားချက်ချင်းသဘောပေါက်တယ်ကျွန်တော်ကတီချင်းနဲ့သွားတာဒီလိုသွားတာကျွန်တော်ကအဲ့တော့ကိုယ်ထဲမှာလောပညာပရမတ်ကိုဒီလိုလောခုဖြစ်အောင်လုပ်လေကျွန်တော်ကပညာပရမတ်ကလောကမှာအရှိတရားတစ်ခုလုံးခုလုံးပြီးဆိုတာအရှိတည်းသိပ္ပံပညာပဲဖြစ်ဖြစ်ပါတယ်အရှိတရားပဲတကယ်ရှာရတာလောကမှာယောဂဖြစ်တဲ့တော့ဒါတွေတမီးစေကူလာမှုဆရာကသူ့စိတ်ကြည့်ရတာပဲဓမ္မဉာဏ်ကြည့်ရတာပဲတကယ်ရှိတရားကိုလက်ခံတာအဲ့ဒီသွေးလိုတက်မှန်လိုရိုက်ကြည့်လေဟာကြီးကဒါလည်းမဟုတ်တော့တကြီးလည်းမဟုတ်တော့အဲ့ချိန်မှာပြောတင်တာဒီလိုသွားရှိတရားတခုကိုကျွန်တော်တို့သွားတော့တကယ်လက်တွေ့မှာအဲ့တော့ဘာလို့လို့တကယ်ရှိတရားတခုကိုဒီမှာမှန်ကန်တဲ့အနေနဲ့ကရမှာပေါ့အဲ့တော့ဒီလောတခုဖြစ်အောင်ဆရာစဉ်းစားမှာဆရာစပေါ်တော့စိတ်ထဲကိုအဲ့လိုတွေပေါ်လာခွလောတခုဝင်သွားတယ်လည်းမတော်မပြောနိုင်ဘူးစရာတိတော်ကအင်းကြီးဆိုရင်တော့ဘာမှမစတော့အင်းကြီးကအင်းကြီးပဲထမင်းရထမင်းပဲဟာမဟုတ်ဘူးကဒီအစာကြီးပဲဒီလိုလေးလုပ်နိုင်တာအင်းကြီးလို့ခေါ်သွားတာပဲဒီလိုပုံစံမျိုးထမင်းလို့ပဆုလို့ဖြစ်သွားတာပဲဆိုတော့ကိုကဘာတဲ့ကိုကြားလာလဲဆိုလောတဲ့ကိုကြားစဉ်းစားပါပါသူကဘာစဉ်းစားစဉ်းစားအဲ့လိုဖြစ်ရမယ်ညံဆိုတာအဲ့လိုသွားညံဆိုတာဒီလောတဲ့ကိုသိတာအဲ့တော့ဆရာပြောတဲ့မနေမှာပြောတဲ့ different ညံနေဘယ်လိုပြေးလာလဲစိတ်ကိုပြေးလာတော့ဘယ်လိုဝင်လဲစိတ်ကိုပြေးလာအဲ့တော့ different နဲ့ the same ဆရာဘာလို့ the same ကိုသွားနေတာလဲဆိုလို့ရှိရင် different ရှင် opposite ရှင် opposite ရှင် complementary ရှင် complementary ရှင် piece ရှင်ဒါကျွန်တော်ဒီဘက်ကလောက်ပညာတက်တဲ့တွေဒါကိုလက်ခံတယ်လို့ the same ဖြစ်တဲ့နဲ့ different ဖြစ်ရှင် different ဖြစ်ရှင် opposite ဖြစ်ရှင် opposite ဖြစ် complementary ဖြစ်ရှင် complementary piece ရှင်ဒါလောပဲအဲ့တော့ conflict လို့ကျင်လား peace လို့ကျင်လားဘာဒါမျိုးတော့တက်တယ်ပစ်ဆိုရင်တစိမ့်ပြအောင်လုပ်ပါလားအဲ့ဒါကြောင့်မလုပ်ချင်ဘူးဟုတ်လားတစိမ့်ကညံနေဖြစ်ပါတစိမ့်ကညံနေဖြစ်ပါပြောတင်တာဆရာဟိုကံနဲ့ကံရဲ့ကျိုးတွဲရဲ့တစ်မျိုးသိပ္ပံပညာ cause and effect ပြောတဲ့တစ်မျိုး phase တင်တော့ action and result ကတစ်မျိုးစံပြိုးရေးတင်တော့ကိုစံပြိုးရပါပဲကိုရေးတင်ရမယ်ကတစ်မျိုးအဲ့ဒါတွေအားလုံးသဘောတရားတော့တစိမ့်ဒါပေမဲ့ညံနေမှာတစိမ့်လို့မထင်ဘူးလေစိုက်ပြူလာတတ်တယ်ကနေ့ကရင်ကျွတ်တတ်တယ်ဟို physics မှာ action and result ကတတ်တယ်ဟိုသိပ္ပံပညာလိုပဲ cause and effect တွေကကျွန်တော်တို့က different ဖြစ်နေတာနင်လားလောကကိုနားလည်တော့အဲ့တော့အတူတူပဲ
ဲ့ဒါတသက်ကွန်ပလီတောက်ပါအောင်ဆိုစေနာပေါ်လဲပေါ်တယ်အဲ့ဒါတသက်ဒီတော့ကစေနာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုဒီလဲလေးနဲ့ဒီဇွဲလေးနဲ့တိုက်ရင်လည်းတစ်ခုတက်လိုက်ရင်လည်းထိတာလေးကပေါ်လဲပေါ်တယ်လှုပ်လိုက်တာလည်းအကုန်အတူတူပေါ့အဲ့တော့မြင်လဲလက်စင်းနဲ့စေနာတိုက်ရင်ပေါ်လဲပေါ်တယ်เจ้าคิดน่ะแหละชุบแล้วชุบแล้วนานะอันนั้นได้ไปพอแล้วพอแล้วเจ้าคิดน่ะแหละชุบแล้วชุบแล้วนักเข้าเนี่ยอันนั้นได้ไปเจ้าได้ใส่พอแล้วพอแล้วเจ้าคิดน่ะแหละชุบแล้วชุบแล้วชาเนี่ยอสานะได้ลงสิเจ้าได้ใส่พอแล้วพอแล้วเจ้าคิดน่ะแหละชุบแล้วชุบแล้วเล่นเนี่ยรวยเนี่ยได้ยังเจ้าได้ใส่พอแล้วพอแล้วเจ้าคิดน่ะแหละชุบแล้วชุบแล้วด้วยแต่ละดูเว้ยดิเว้ยก็มโนเนี่ยมโนก็ใส่เนี่ยมโนเนี่ยดิเว้ยก็ธรรมอายุพอเนาะตบอดีอ่ะဆိုแล้วอายุเนี่ยใกล้ยังด้วยอ่ะพอแล้วพอแล้วด้วยพี่ชุบแล้วชุบแล้วဒီလိုပြန်လို့ရအဲ့ဒါကိုပဲကိုပြင်းအောင်လုပ်လေတခုနားနဲ့ကျန်တိုင်းလက်လိုက်တင်နေရအောင်ပါဆရာပြောပြတာကသူ ਈ စစ်တယ်လေဒီကိုလုံးဝသူ ਈ ဖောက်စစ်တာလားဆမ်ပယ်လေးပဲယူလိုက်တာဆမ်ပယ်လေးဒါကြတယ်သိလားနော်စေနာလေးပေါ်လဲပေါ်တယ်ထုတ်လဲဆိုဆမ်ပယ်ကျန်တာလေးလိုက်တော့ပါလားကိုယ့်ရဲ့ကာယကံဝစီယံတော့ကံနဲ့ဒါလေးပဲစိတ်နဲ့အဲ့ဒီလိုက်တင်လို့တရားပြီးနေပြီ။အဲ့တော့ဆမ်ပယ်ယူရလဲနားလေတယ်။ဒါနဲ့တရားနဲ့အားထုတ်ရောဆမ်ပယ်လို့ဒီသေးလား။ဒီတော့။ဒီရော။အဲ့တော့နောက်ကျသွေးစစ်မဲ့ဆိုဒီကုန်လုံးကသွေးတွေဖောက်ပေါ်မှာဆက်တိုက်တာ။ဟောပါသူကလေဆရာလေကျမတို့ကသတိမမြဲဘူးလေ။ဟာပြဿနာပဲသတိကသူကလေအားလုံးလေဘာလဲထွန်းနေလို့အာအဲ့လိုပေါ့ကွလေတကယ်နားလေအာနာနဲ့အာလုံးဒီလိုပဲလို့သဘောပေါက်မှာကိုလုံးဝမတားဘူးအဲ့လိုသဘောပေါက်သွားလို့ရှိရင်အဲ့ဒီလောရဲကိုရောက်လိုက်ကိုစဉ်းစားတာအဲ့လိုဖြစ်မလားစဉ်းစားလိုက်ကိုတွေးတိုင်းခေါ်တိုင်းအဲ့လိုဖြစ်မလားအဲ့ဒါ OK ပဲအဲ့လိုဖြစ်မှာကိုပေါ်မှာမူရလေကိုရဲ့ပါမီကောင်းလို့ကိုတခါတခါလို့လည်းတည်းကိုအဲ့လိုမြင်မှလည်း OK တာပဲကိုကအဲ့လိုမမြင်သေးဘူးဆိုတော့မင်းဒီလိုထဲ့ဖို့မလိုဘူးလုံးလို့မင်းအဲ့လိုမြင်သွားပြီဆိုတော့ OK ပြီမမြင်သေးဘူးဆိုတော့မလိုဘူးဒီဘက်မှာ experience လိုနေသေးတယ်မင်း practice လိုနေသေးတယ်အဲ့လိုမင်းစဉ်းစားတိုင်းတွေးခေါ်တိုင်းအဲ့လိုလောတွေကိုဖြစ်သွားပြီဆိုတော့မရပါဘူးလေအခုပေးတယ်ပဲအပေးတယ်လို့ပြောတော့ခုနကပြောခဲ့ဆရာကပြောစရာတည်းအများကြီးပဲလက်စွာပြကသူပြိဋိဘံပြုမယ်ဆိုတော့သူ့ရဲ့ဒီစကတ္တနာတွေရနေပြီးတော့ရှင်ပြမရှင်ဘုရုကိုကိုရပါမယ်အကစက်ကပတ်တယ်စက်တောင်းနေတယ်။ဘာမှမရှိဘူးလေ။တရားတွေဒါနဲ့ကိုးပဲတော့ပတ်တာနော်။ဘာတွေကိုးရလဲ။တရားတွေပါလို့။ဆက်စွာပြာပညာရှိတကယ်ရှိတယ်။တကယ်ရှိရတော့လူ့ဘုံကိုယ်တိုင်းသိရတယ်။ဒီရင်တော့သိတယ်ပေါ့။ပြန်ပြဆောင်တယ်ပညာရှိတယ်လူပြောတယ်။ဘလို့ရှိမှမသိခဲ့ဘူး။ဒီတော့ဝါတတသိတယ်အဲ့ဒါမောဟလို့ခေါ်တယ်။တရားတွေဒါကိုးပဲပဲကြာ။ဟုတ်ကိုသူပြောရခေါ်ခဲ့တဲ့တရားတွေပေါ့နော်။ပြောဝိညာဉ်တုတ်တယ်ပြီးတယ်မှာပေါ့။ဒီတရားတွေကိုးပဲပဲကြာ။ပြီးတော့မြတ်စွာဘုရားကိုယ့်ဘက်ကိုဘာပဲပါခဲ့တာတရားတရားတို့အခုဘုရုကိုယ်ပဲတရားတို့ကိုယ်ပဲရှိခိုးဘုရုရှိခိုးတာဟုတ်တရားတရားကနားထောင်နားထောင်သေးပါကိုယ့်ဘက်ကိုယ်တရားကိုကိုယ့်ဘက်ကတရားဘာမှမသိဘူးဖြစ်နေပြဿနာမြင်တာကျွန်တော်တို့အခုစဉ်းစားစဉ်းစားတော့နင်းပါသူကိုယ့်ဘက်ကတရားဘာမှမကိုမသိသေးဘူးအခုကျွန်တော်တို့ကဘုရားပဲဘုရားသူ့ကိုကိုယ့်ဘက်ကိုလုံပါခဲ့တာပါဘာလို့မလားတရားကိုပဲကိုယ်ကိုယ်ရခဲ့တာ။ဒါနဲ့တော့လွယ်နေပြီနော်။ဒါနဲ့ကျွန်တော်တို့ OK ။အဲ့ဒါတတ်တယ်။လောကကိုဆရာပြောပြ။ပေးတဲ့တစ်ချောင်းယူခဲ့။ဆရာကဟိုကဟို6လမဖြတ်ယူခဲ့တာပစ္စည်းတစ်ခုကို6လမဖြတ်ယူခဲ့တာ။ဆရာပြောလိုက်။သူသွားမှတ်တာ။သူ6လမတိုင်းတဲ့အခါပေးတဲ့ပြရတဲ့တိုင်းသူတိုင်းရတယ်။မှတ်တယ်နော်။အဲ့ဒီအချိန်မှာပေးတဲ့သူ့ရဲ့ဆရာပဲ။မှတ်တာ။ပေးတဲ့ပါဒီစရာပြီးတော့ခိုင်းနေပြတဲ့တိုင်သူလောက်တဘောပေါက်တယ်အဲ့ဘက်ညီတို့ကဘလူစရာလဲဆိုခိုင်းတဲ့လူစရာထင်တာသူကခိုင်းတဲ့လူသွားလို့တယ်မြင်လားတို့ဘတော်မှဒီအတွေးခေါ်ယူစားတဲ့သူကဒီနာလေးပဲရှိတာအဲ့လိုပဲစရာကြောင်းနေတယ်ညီတို့မသိတာဘူးညီတို့ဘဝထဲမှာပဲရှိတာအဲ့ဘက်ညီတို့ပုပ်ကိုတအားဆွဲတယ်ဘာလို့လဲကပုပ်ကိုတက်တော့ဆွဲရတာကြီးနေတယ်အဲ့တော့စရာဘလူလဲဆိုရင်ဒီတော့အဲ့တိုင်းတဲ့ဒီမှာပေးတယ်လို့ဒီမှာပေါ့အဲ့ခိုင်းတဲ့လူပဲဒီဆရာအမအဲ့ဒီမှာဘုရားဆရာပေးတယ်ဒီ6လမှာသူပြတဲ့အတိုင်းကိုကဖြတ်ပေးတ
ီးတယ်ဆိုတော့အင်ဂျင်နီယာတွေပီးတယ်ဆရာလို့ထင်ခဲ့တာနောက်ဆရာတော့ပီးတယ်ခံကြတော့ရတယ်ကိုယ်ကိုလုံကျွေးတာဒီအတိုင်းကြတယ်အဲ့တော့ဘုရားဟောတော့တရားကိုကိုယ်ကိုယ်ကြည့်ကြဆိုတော့ apply ခဲ့တယ်မရဘူးလောကခုပြောပြမယ်ဒါမင်းကလည်းပြောကြအားလုံးကိုစဉ်းစားရင်လက်စွာဘုရားဘာဖြစ်ဖြစ်အကြောင်းကဘာလဲအများနဲ့ဒီကိစ္စစဉ်းစားပါဖြစ်မြတ်တရားတိုင်းကအကြောင်းရင်းကံရှိသောတာပန်ဒါလည်းသိဖြစ်မြတ်တရားတိုင်းကအကြောင်းရင်းကံရှိအကြောင်းအကျိုးပဲဒါအဓိကပါလေဘာစဉ်းစားလဲဘယ်မှာစဉ်းစားခုမြင်တယ်ဘာကြောင့်မြင်တာလို့ဆိုတော့ဉာဏ်စိတ်ပေါ်လို့ဆိုတာကအကြောင်းသိသိရခုမြင်တယ်ဘာမြင်တာမျက်စိရှိမြင်တာဘောဆရာရေနော်အဲ့လိုဖြစ်တာရင်စိတ်ပေါ်လို့ဆိုတာမှန်ကန်တဲ့အကြောင်းတရားတွေကိုရောသိစိတ်သိစိတ်နိုင်စင်းရဲပါပြည့်ချမ်းသာတဲ့ပုံလေးစင်းရင်ဘာကြောင့်စင်းရဲလဲစဉ်းစားအဲ့ဒါပဲလေဘေးဘီစင်းရဲခြင်းဘုရားဒါပဲတဲ့နော်အဲ့တော့ကိုယ်မြတ်စွာဘုရားဘာကိုကိုယ်ကိုယ်တယ်တရားကိုကိုယ်ကိုယ်မှတ်တာအားလုံးကအကြောင်းအကျိုးတိုင်းစဉ်းစားပါဆိုလေကိုယ်အိမ်မှာနောက်ကျဆရာစာစတစ်ကာကပ်ယူတယ်ဗျာလူကဲမှာအကျလောကမှာအကြောင်းတဲ့အကျိုးပဲရှိသည်စဉ်းစားလိုက်အကြောင်းအကျိုးနေတဲ့စဉ်းစားအဲ့တော့စကတ်တာမနေ့ဘုရားကျောင်းမှာကတ်တာမနေ့ကျခိုင်ရှိခိုးအဲ့ဒါဘာလို့ရှိခိုးပါအကြောင်းအကျိုးရှိခိုးနေလားဒီလိုပြောလိုက်မယ်ဆရာကြီးတရားလို့ပြောတာပါဘယ်လိုပြောလဲကဲဒီတော့ဒီမှာပေါ့ခုကဲဆရာတင်ပြတော့ဒီလိုဆရာဘယ်လိုလဲတာအဲ့ဒီဆရာတရားဟုတ်ဘူးတို့အကြောင်းအကျိုးကဆရာဒီကဆရာမဟုတ်ဘူးမင်းတို့စဉ်းစားလိုက်ရင်ဘာနဲ့စဉ်းစားတာအကြောင်းအကျိုးနဲ့စဉ်းစားအဲ့ဒီအကြောင်းအကျိုးကဒီလိုရဲ့ဆရာအဲ့လိုသိလားဒီလိုရဲ့ဆရာဘယ်လိုလဲဒီလိုဒါပဲဒီလိုအဲ့ဒီဆရာကောင်းဆရာမှန်တယ်အဲ့ဒါကိုပြောတာဒီလိုကခုကဘလူးတောင်လိုက်တယ်ဒါပဲခရီးသူကိုယ်ရတော့သူကိုယ်ပဲလို့မှာခဲ့တာဘာပဲကိုယ်ပဲတရားပဲကိုယ်ပဲရသော်ဗျာတရားဖြစ်ဘူးဘာပြောကြတာဒီလိုတစ်ခုတစ်ခုသင်ဖို့အဲ့တော့အချိန်ကြာမှာတည်တယ်အဲ့တော့အချိန်ကြာမှာလည်းဒီလို absorb လုပ်နိုင်ဟာဒီလိုလေးပြောသွားတယ်ခေါင်းထဲဘာမှကြံမှာမဟုတ်ဘူးဘုရားဖြစ်တဲ့ကြာသူစဉ်းစားတယ်ဒီလေနေရတယ်သူမသိတယ်ဘူးစိတ်ဆင်ဟာသူစိတ်ကမြတ်စွာဘုရားအဲဒီလောကကိုပြောတယ်သူဘလို့ကိုယ်ပဲအားထားရရှိရမယ်စဉ်းစားလိုက်သုံးတဲ့ဘလုံးမှာသူ့ရဲ့ပြင်းပြတဲ့ပုံကမရှိဘူးအဲ့တော့ပုံပုံနေတော့မရှိဘူးသူကဘာလို့သူသိတဲ့ဓမ္မကိုပဲသူ့ရဲ့ကိုယ်ပဲအားထားရတယ်ပြန်ပြီးတော့နေတာဒီဓမ္မကိုပဲသူ့ရဲ့ကိုယ်အားထားရလေးယုံကြည်ရတယ်အဲ့လိုပဲပြန်ယူလိုက်တာဟုတ်လားသူသိတော့လည်းဘုရားဖြစ်တယ်ဆိုတော့ဘာလို့သိလို့လဲဒီဓမ္မတွေကိုသိလို့သူသိတယ်တပည့်ကြီးကဉာဏ်နဲ့ဖြစ်သွားတာပြောချင်တာကျွန်တော်ကတကယ် reality ကိုနားမလည်ဘူးဖြစ်တယ်။ဘုရားဆိုတာပုဂ္ဂိုလ်ကိုဉာဏ်ကိုခေါ်တယ်။အဲ့ဒီတရားတွေကိုသိကြတယ်ဉာဏ်။ဆရာဘုရားဥရဝေဒမှာဘုရားကာယသို့ဆိုပြီးတော့ဒီစောင့်ကြည့်ခဲ့တယ်။ဘုရားဆိုတာဒါဒီလိုအဲ့လိုပြောမှနားလည်မလို့ဒီခုခုပြောရတာဆရာကအဲ့လောက်ဖြစ်ရတယ်။ဘုရားဆိုတာဆောက်မလို့လည်းဘုရားမဖြစ်သေးဘူး။ဆက်ချောင်းနဲ့ရဲမှာအဲရေတော်ရတဲ့အိမ်တော်ကြလည်းဘုရားမဖြစ်သေးဘူး။တက်တော့29နှစ်မှာရောက်လာဘူးတော့လည်းဘုရားမဖြစ်သေးဘူးတောထွက်ပြီးချောင်းတက်တာဒုက္ခဆက်ရကျင်တော့လည်းဘုရားမဖြစ်သေးဘူးဘုရားဘာကြောင့်ဖြစ်တယ်လဲဆိုတော့အရဟတမတ်နဲ့ကိလေသာတွေငြိမ်းပြီးတော့တရားအလုံးစုံကိုတပည့်ကြီးကဉာဏ်ကြီးနဲ့သိသွားမှဘုရားဖြစ်အဲ့ဒီဉာဏ်ကမှဘုရားဒီဉာဏ်နဲ့ပတ်သက်တဲ့ယုံနယ်ကြီးကိုပဲဘုရားလို့ပြောပြလိုက်တာဟုတ်ကဲ့ဘုရားဆိုတာအမြင်ပဲနိုင်တယ်တကယ်ဘုရားစကတပည့်ကြီးကဉာဏ်ဒါပေမဲ့ဒီဉာဏ်ကဒီယုံနယ်နဲ့သူကခွဲလို့မရဘူးယုံနဲ့မရှိဘဲဉာဏ်ပေါ်လို့မရဘူး။ဒါကြောင့်လို့ဒီယုံဉာဏ်ကိုလည်းဘုရားလိုလည်းခေါ်လို့ရတယ်။ဒါပေမဲ့အဓိကတော့ဉာဏ်ကလားဘုရား။ဉာဏ်ဆိုရဲကတော့တရား။ဒါကြောင့်လို့တရားကလားဘုရားအစစ်တကယ်လားဘုရား။ဒါကြောင့်လို့မြတ်စွာဘုရားသူ့ကိုကိုးကွယ်မှာဆိုတရားကကိုးကွယ်။တရားကအားထားရတာ။ဒါပေမဲ့ဘာလို့လဲဒီတရားကိုဘယ်လိုခေါ်ခဲ့လို့သိရလဲ။ဘုရားမခေါ်ခဲ့တဲ့ကောင်မသိဘူး။ဒါကြောင့်လို့တရားကလည်းဘုရားတက္ကံသစ္စာမီဓမ္မတက္ကံသစ္စာမီဒီကျေးဇူးတဲ့ကလေးတွေတန်ခါရီကျေးဇူးများတဲ့တန်ခါတန်ကိစ္စပြီ။ဘာမလို့ဘုရားတဲ့ကိစ္စပြီတော့မှဟိုဘုရားဒီတော့ငငယ်တဲ့ဘုရားတဲ့ကိစ္စပြီခရောခဲ့တာပဲ။အဲ့ကလေဝိတ္တရားရဲ့ဘုရားတဲ့ကိစ္စပြီတပန်တဲ့ကိစ္စပြီတန်ခါတန်ကိစ္စပြီဆိုစိတ်ကလည်းရောက်ချင်တာရောက်ပေါ်တော့ရောက်ချင်တယ်ရောခရောလိုက်တာ။အခုကြမှာလေဒီလိုတွေသိတော့မှအော်ဘုရားတဲ့ကိစ္စပြီတပန်တဲ့ကိစ္စပြီကိုယ်ဒီလိုတွေ
သိအောင်ပြောနိုင်တာဘုရားပဲပြောနိုင်တယ်ဒီမှာဘုရားပဲကိုယ်ွယ်ရဒီလိုတွေအသီးတွေပြတာတရားဒီလိုတရားတာကိုယ်ွယ်ရဒီလိုတရားတွေကိုသံဃာတွေအစင်းစင်းရတယ်လက်စင်ကဆိုသံဃာတာကိုယ်ွယ်ရအခုကျမှဘုရားတရားစစ်ဆန်တဲ့ဘုရားရှိခိုးတဲ့တော်လားနင်းလားအဲ့လိုတွေဖြစ်ဖို့ပါပါဆရာပြောတာကဒါကိုယ်တိုင်းကျုံကရင်ပြည့်ပြည့်စလားပြောလို့ရတာလေပြောတဲ့ကရင်ပြည့်ပြည့်ကလည်းတော်တော်ကက်တာဟုတ်လားအော်အဲ့ပြောတဲ့ကနော်ဒါကြောင့်လို့ဆရာဦးသစ်ပင်လေးပါလေးပြောတယ်ဘာလို့တော့ဆရာအလေးနဲ့မထားမှစိုးလို့ပြောရင်လွယ်လွယ်လေးဖြစ်တယ်လို့သူကဆရာဦးလေးတို့တဲ့ရည်ကြီးတဲ့ပုံစံလေးရှိပါဆရာတရားလေးနော်ဆရာတရားကဒီလောက်ပြောတာဟုတ်မဟုတ်ကလားသူကအဲ့လိုပြန်ထင်ပြန်တော့ပြဿနာကဟိုခက်တော့လေသူကသဘောအာသူတန်ဖိုးကြီးမှခက်ကြတန်ဖိုးကကောင်းတယ်ခင်တာကိုအဲ့လိုလည်းရှိသေးတယ်လောကကသူတို့ကဆရာဓမ္မတိကပုံကဆရာဖြစ်နေတယ်သူတို့လည်းငဲနေတယ်ပြောချင်တာကလို့ဆရာတော်ကြီးပြောတဲ့ခါကျလည်းပတ်နဲ့ဆရာတော်ကြီးလည်းဒါလေးပြောတာပဲဒါပေမဲ့ဆရာကတံပယ်လူတွေလိုက်နေတဲ့ရှုတော့ခေတာပြောလိုက်တော့တရားဟုတ်ပါဘူးခဲ့ဒါဒီလိုလေးဒီလိုလိုပဲဆိုတော့အဲ့တော့ဖြစ်တင်ပြန်ရောအဲ့တော့ဆရာလည်းအဲ့အရာကြီးတခုလိုပြန်ပြောနေရတာသစ်ပင်နဲ့ဒီအပင်စီတိုင်းဖြစ်တာတံပိုးကမရှိလို့လည်းဖြစ်နေမှလည်းဆရာဆိုးရသေးတာဒါပေမဲ့ဆရာကလောနဲ့ပြန်ထိတ်တာစဉ်းစားတိုင်းဒီလိုဖြစ်အောင်စဉ်းစားပါအဲ့ဒါဆရာတော်ကအခုစဉ်းစားလိုက်လို့ရှိရင်အဲ့လိုဖြစ်နေရမှာဒါစဉ်းစားစဉ်းစားဆရာကကားလိုပဲသူကတခါမှကောင်းတယ်လို့တခါမှတာဆရာကားဆိုတကယ်မရှိဘူးဆရာစဉ်းစားကြောက်ဆရာပြောမယ်ဘိန်းနေအင်းနေနေအကုန်မှန်နေအကုန်ပြုတ်တာဘယ်သူမှအဲ့ဘိန်းကိုကားမပြောဘူးဘိန်းကြီးကိုကားမပြောဘူးတခါကြီးကိုကားမပြောဘူးအဲ့စူပေါင်းလိုက်မှသူကဘာပြောလဲကားကားရှိမှမရှိဘူးဒါပေမဲ့သူကကားဆိုတယ်ဘာဖြစ်လဲဘာကတည်းကလည်းသူမဟုတ်သေးဘူးဖြစ်ပြန်ဖြစ်ပြန်မဟုတ်ဖြစ်ပြန်ဆိုတဲ့ခဏနေဦးဒီလောက်တော့မှပြည့်ပြပရမတ်ရဲ့သဘောတော်ဟာအခြေခံတော့မှကိုယ်ထဲမှာပိုင်နေနိုင်တယ်။ဘုလိုတော့ကြည့်ရပါဘူး။ရုပ်တည်တဲ့နည်းပရမတ်ပေါ်စေ။ယောက်ျားလေးမိမလေးတိုက်တည်ကြတဲ့ပညာအဲ့လောက်တော့မရဘူးကွာ။ဆရာကအဲ့လောက်မလာနဲ့။အဲ့လောက်နဲ့တော့ဘုလိုလည်းဒီလိုတော့သင်ခဲ့ဘူးလားပဲကြားခဲ့ဘူးလားပြောခဲ့ဘူး။ဒါပေမဲ့တော့ဘုကဖြစ်ခဲ့။မြင်တိုင်းကအဲ့လိုလေးဖြစ်သွား။စဉ်းစားတိုင်းအဲ့ထဲကိုမကြ။ flow ကမစင်သေးဘူး။ဟိုကအဲ့လိုဖြစ်နေရတော့ပြောပြတယ်။အဲ့ဒါတက်တက်ဆရာဒီအရေးကိုသင်တာကိုချိန်ယူရတယ်ချိန်ကုန်တာသိစားကြည့်ဦးဆရာဒါကိုသဘောပေါက်တော့ဝင်နေတာအရှင်သာကသင်တာနဲ့မိလိညာမင်းကြီးဆိုရှိရမိလိညာပညာဘုဒ္ဓသာသနာ့အကျိုးတရားများတရားဟောဖို့ဝိဒ္ဓတန်ခါရင်တင်ခဲ့ရတယ်အကျိုးတရားတော့မိလိညာမင်းကြီးနဲ့အရှင်သာကသင်တာနဲ့တွေ့ပါလေရောဒါစာပေဖြစ်သွားအရှင်ပြအရှင်သာကသင်တာလာတယ်ဟုတ်ပါတယ်နေပြီမြန်လုံးကအရှင်သာကသင်တာလာတယ်မဟုတ်ဘူးလက်ခောင်းအရှင်သာကသင်တာလာမဟုတ်နေရွက်ခြေတော့ကိုလိုမိအဲ့ဆိုရင်ရှင်ဖျားခွန်းတော်ကတော့ရှင်သာကသင်နာလာဆိုတယ်ဟုတ်ပါတယ်လို့ဝေခံတယ်တဲ့အခုတစ်ခုချင်းပြီးတော့လေရှင်မရဲ့အရှင်သာကသင်တာခုမှမဟုတ်ပါလားရှင်ပြရဟန်းဖြစ်ပြီးပါလို့လိမ့်တာလေဟောလဲလားယတနာယတနာโอเคအဲ့တော့ရှင်မင်းကြီးလည်းပါတယ်လားတစ်ထလုံးကြီးလိုက်လားဝေယောယထာလားဘိနာယထာလားရှင်မင်းကြီးလည်းမင်းကြီးဖြစ်ပြီးဘလူကြောက်လိမ့်ကြတာလေပြီးတော့စာကတ်ပြီဘာမှမသိဘူးဆရာတို့ဖြစ်နေတဲ့ခါကစာပေပါလေဒီလိုကြီးသဘောမပေါက်ခဲ့ဘူးပြောပြတာဆရာတို့ဖတ်ခဲ့ဘူးပါလေဒါဒီလိုဖတ်ဆိုတော့ဖတ်ကြည့်တာပေါ့အဲ့ဒါပြီးတော့တာကလေးအဲ့ဒါပြောတော့ဟိုတရားကျင့်တော့သုံးသက်ကခေါ်ထားတာဆရာတို့ပြင်းအောင်ပြင်းတယ်ဆရာတို့လည်းသုံးသက်ကပါ့ရှင်ကအများကြီးပြင်းတယ်ဘာတရားမလဲလို့မရပါဘူးပူတော်ဆိုးနေတယ်လေဆရာတို့နေရလို့တို့ကဒီလောတစ်ခုနဲ့ပြင်းတယ်ဆိုတော့သဘောကမပေါက်ခဲ့ဘူးကွာသုံးကတဲ့ကုတ်တဲ့ကခုနကလိုပဲပေါ့နော်သူကတည်းကရောင်ကြမင်းမှာပုပ်ပုတ်တက်လို့ဒါဆွဲတာဟုတ်ခုနကလိုအရှင်သာကလိုတော့အမအရှင်သာဆိုတော့နာမည်ပဲရတာလေတကယ်ရှိတရားတတ်နာမည်ရတတ်အဲ့လိုလေလောတစ်ခုလေဝင်ရမှာသုံးကတဲ့ကောထာသားကိုပြောတယ်လေဒုရီယာအဆုတ်ကြီးတဲ့တဲ့ကြီးတွေပါသူကဒါရှိတာဒါပဲရှိတယ်ပုပ်ပုတ်တက်တော့ရောင်ကြမင်းမှာတော့ပါတော့နာမည်ပဲတကယ်ဟာဒါကြီးပဲတွေ့ပဲစဉ်းစားရရဘာလို့အဲ့လိုလောတဲ့ကိုဝင်ရမှာကိလေသာတွေကိုခဏနေဦးနော်ပြောကြည့်ကဆရာဘုလို့သောတာပန်ဖြစ်တဲ့အိန္ဒြေသူတန်ဝေးရှိတယ်ပဲတကရဏံဖြစ်တဲ့အိန္ဒြေသူတန်ဝေးရှိနေဦးမှာပဲပြောကြည့်တာအနာဂတ်ဖြစ်မှာပဲဒီကိလေသာဒါပေမဲ့စဉ်းစားမှုတွေကိုပြောင်းသွားပြီလောတွေကိုနားလည်သွားပြီပြောပြတာကျွန်တော်တို့ကအခုစဉ်းစားလိုက်တရားကျင့်အနာဂတ်အစ်ညာဟန်ကျွန်တော်လက်လက်ဖတ်နေရပြဿနာအဲ့လောက်မှာတယ်ဟိုတရားရမယ်ထင်းနေတော့တခါတည်းကိုဟိုအစ်ညာကျွန်တော်ဆရာခဲ့တဲ့ညီပြပြောတယ်ဘလို့ဘလို့မဆောင်ပြတယ်တော့ပေါ့ပါတိုက်ဆိုင်မှုချင်းခွက်လို့ပါအပြူကြီးဘလို့ကြောင့်ဖြစ်တယ်ဆိုရင်သူကမှန်းတယ်လည်းခံနေတယ်ဟိုနဲ့တော့တော်တော်များများလည်းထင်တာဟုတ်
ဲ့တော့ကြားလို့နေတယ်နော်အဲ့ဒီမှာတော့ကျင်းတော့လေတော့ဖန်းနာကံပြီတော့တာပါလည်းမဖြစ်နာကံလည်းမဖြစ်ကြားနေတော့ကိုယ်အဲ့လိုဖြစ်နေရကြားလောကအဲ့လောပဲပြောတာကြားအဲ့လိုဖြစ်တတ်တယ်ကျွန်တော်ကဘယ်လိုလုပ်ရှင်အနာကံလုံးအစင်ပဲကိတ္တသားတွေကအင်းတော်မြေသားမရှိရတော့ဒီသတ်စဉ်းစားလိုက်တာအဲ့တော့ပဲဟိုထင်လိုက်တာတရားရတယ်ဆိုရင်ကအဲ့လိုဖြစ်နေတာအဲ့တော့မဟုတ်ဘူးသောတာပန်ဒီလောက်ပဲ change ဖြစ်တာအဲ့လောက် change ကိုလောတော့ဖြစ်သွားတာစဉ်းစားနိုင်ကျွန်တော်တို့ကအဲ့တော့အဲ့ဒီ flow တွေကိုစဉ်းအောင်လားခုဆရာတင်းနေတာဒီချင်းကအဲ့တဲ့ဝင်အောင်သွားပြီ drive ship မှန်လားကိုလုံးတာတွေကခုဆရာပြောတဲ့ drive ship ကိုသွားနေမလား the same ဆိုရင်လောတဲ့ကိုသွားနေမလားပြောနေတာကကိုယ့်ရဲ့တန်းကြောင့်ကကိုယ့်ကကိုယ့်ရဲ့တန်းကြောင့်ကဘယ်စဉ်းနေမှာဆိုတော့ဒါကလည်းကြောင့်တော့ကိုယ်သွားမှန်းနေတာဟုတ်အဲ့လိုဖြစ်နေဦးမယ်ဘာဖြစ်လဲစဉ်းစားမှုပြောနေအမေရိကန်ခရီးတန်းထွက်ပါလားဘာလို့မထွက်เสียจะมาดูลาเวล่ะตีอ่ะมีกูกูกูอ่ะกูตบออกเนาะเอ้าดีเตียนนี่แหละกูเสียงบอกน่ะดูไงตัวอ่ะผิดๆเนี่ยผิดๆหมดผิดๆสมมุติปั้นเนี่ยปั้นหุบป่าวไอ้ห่าเนี่ยเสียงาเนี่ยไอ้เนี่ยเสียงั้นเจ้าหมอตีนไปเนี่ยไอ้นี่เจ้าอ่ะเนาะกูลงไม่ได้เนี่ยตะบะลงต่อมากูอาจารย์ปี้ส่วนเองเนี่ยได้ผิดมาเสียงบอกนี่นะอาจารย์อยู่เว้ยเนาะเอ้าพญาองค์ดอชิคุมาล่ะเตียโอเวชิคุมาအာမေနပါအဲ့တော့ပြောတင်တာဒီတရားကတော့မှဒီတရားကိုကိုကကိုယ်ပဲအားထားတကယ်ဆိုဒီတရားဘလို့ဟောခဲ့လို့တရားဟောခဲ့လို့တရားပါရှင်ကိုအဓိကတရားဒီမှာဘုရားရှင်ပေါ်နေရတဲ့အလကားပဲအဲ့ဒါကိုကိုကဘုရားရှင်ကခုလိုချင်တဲ့မျောမှန်းနေအဲပြောတင်တာအဲ့လိုတွေဖြစ်နေဟုတ်ပဲနော်ဒါလေးတွေကအဲကြောင့်မို့ဒီအခုပြင်းပြင်းနဲ့ပရမတ်ပေါ့နော်ဒီဟာတအားကြီးကြီးတယ်ကျားကလေးကိုချိန်ပြီးပြီးတော့အကြောင်းပြနေရှုတော့ညွန်ရနေတင်းနေတာအချင်းဟိုကပြည့်ရဲ့ပြန်နေပြီးတော့နော်အဲ့တော့ဒီပညာပရမတ်ဆိုတာဒီအခြေခံမရလို့ရှိရင်ကျွန်တော်ဘလို့မှအပေါ်တက်လို့နေရတယ်အဲ့တော့ပြောချင်တာအခြေတရားသတ္တံနံပါတ်ပြတာကသတ္တံဒီနှစ်ခုကိုလည်းနေရာမှသင်စားပါဟာဆရာပြောချင်တာနော်နံပါတ်မပေးဘဲနဲ့ကျွန်တော်တောင်းတဲ့တောင်းဆက်ဆံလို့လည်းနေရမယ်တော့ကအဲ့တော့ဒီနံပါတ်တစ်ခုကရှိကိုရှိရเสียบอกอย่างแล้วกันกะเลี้ยงมวยไหนกะเลี้ยงนี่โหดีใจท่าล่ะบาลุกไปจ้ะนะแม่ไม่ใช่กะเลี้ยงนี่โหมวยไหนดีใจท่าล่ะบาลุกไปเลยนะแม่ไปเลยนะแม่ไปไปท่าล่ะท่าอ๋อเออแล้วดีจ้าเนาะจินตนรู้อ่ะไม่ตีด่าหมดลกกะเลี้ยงนี่มวยล่ะดาชิเตียตู้ก็บาลุกอ่ะนะแม่ไปอ่ะเออแล้วไม่ตีมุล่ะนะแม่ไปไปไหนอยู่ท่าจ้ะท่าหรอดอทุกเนี่ยเราไม่ตีแกเนี่ยล่ะทีนี้รู้อ่ะเตียอ่ะไอ้ห่าเนี่ยกะลิ้งม้วยเนี่ยบาลุอย่าจะมามวยกินเนี่ยตอนนั้นไม่รู้จักดิแล้วโหชื่อดาเลยจะเจอกันนามเบ้โจซ่าดิถ้าจินรู้ลอกอ่ะเอ้ออชีเตียธรรมนามเบ้ดาลอกยีดายีดายีดาไอ้ลูกกูไม่ดีดาอชีเตียก็ธรรมนามเบ้ดาลอกไอ้นักก็ต้วยเสร็จดิบลอกอ่ะคว่ำลงเนี่ยดังแม้จินรู้อันรู้ตีเนี่ยมันเนี่ยไอ้อ่ะลอกเลยဒီညပရမတ်ဆိုတာအရေးဆိုင်လို့ဖြစ်နေရုပ်ပြနေတဲ့ပရမတ်ဘဝယောက်ျားလေးမိန်းမလေးတိုက်တီးကြတဲ့ပြည့်ပြဒါအတိမုတ်တိမုတ်တူဒါတက်လူလုံးတိုက်လို့သိနေတာဘယ်ရောက်လို့စဉ်းစားရင်အဲ့တိုက်တဲ့အကုန်ဝင်းနေရတယ်ဒါလို့ဆရာပြောပြတယ်နဖေးကြီးကပါလိုက်ဆရာတို့ကပြတ်တယ်နဖေးကြီးရောက်တောက်ကြည့်ပူလို့ရှိရင်စိတ်ထဲဘလို့ပေါ်တယ်သိလားနဖေးကြီးကပူတယ်ချိုးရင်စိတ်ထဲမှာဘလို့ပေါ်တာလက်ဖေးကြီးကချိုးတယ်။ဖမ်းရင်ဘလို့ပေါ်တာလက်ဖေးကြီးကဖမ်းတယ်။အဲ့ဝါစားလွဲတာ။လက်ဖေးကြီးဆိုတာနံပါတ်တစ်ခုပဲရှိတယ်။ပူရင်လက်ဖေးကြီးကပူလို့မရဘူးရေတွေကပဲပူရဟိုနောက်မှာလောက်တာ။ချိုးရင်လက်ဖေးကြီးကချိုးလို့မရဘူးလို့သူကကြားလာတယ်ချိုးတယ်။ဖမ်းရင်လက်ဖေးကြီးကဖမ်းလို့မရဘူးလက်ဖက်ချောက်တာလည်းမရဘူး။အဲ့လောက်ကြီးဘလို့မရဘူး။ဒါတို့ကစဉ်းစားလို့ဒီကအဲ့ကနေမပြောင်းသေးရတော့ယုတ်တဲ့ပရမတ်ဆိုပြင်းတော်ပြင်းနေတယ်ဆရာကို့လာပြောပြအဲ့လိုစဉ်းစားလို့စပြောလောကီကြီးကျွန်တော်သိတာပဲစစဉ်းစားအောင်လောတစ်ခုနဲ့စဉ်းစားကျွန်တော်တို့မှာဆရာရဲ့အခုမသိဘူးလားဆိုသိတာပဲရေတွေးလို့လို့စီလို့ကြားတယ်ဒါပေမဲ့လက်ဖေးကြီးလည်းရောက်လာတောက်လေကြီးရောကိုယ်စစ်တယ်ဘလို့ပေါ်သွားတော့လက်ဖေးကြီးကပူလိုက်တာလက်ဖေးကြီးကမှန်းနေတာအလွဲကဆရာတင်ပြီးလို့ရတယ်အစွဲကကော့ကူပြုတ်ကော့ကူအမဒုက္ခလည်းအစ်ဆွဲတော့ဘောဖြုတ်ကြရအောင်လို့လို့လို့အဲ့ဒါနဲ့အစ်ဆွဲဆရာကောင်းနေတာပဲအခုဆရာလောရီကိုပြောတာအရှိတရားနဲ့နံပါတ်ပေးရတယ်ကိုယ့်ကို practice ပုံလို့
ဆရာကတော့နောက်နေ့တယောက်ကို၅ခုစီရေးလာတယ်ဒီလိုလုပ်တတ်ကိုတခုတခုကိုဘယ်ဟာနာမည်ဘယ်ဟာအစီအစီဘယ်ဟာနာမည်ကိုကိုလိုက်ကြည့်လိုက်ကြည့်ကိုအဲ့လိုလုပ်နင်းလားခုတကယ်ကျလိမ့်စာပြောပါဆိုတော့ကျွန်တော်လမ်းနာမည်မပြောဘူးလားဘယ်ဟာအစီအစီဘယ်ဟာနာမည်နာမအရှိတရားနာမနဲ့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 နာမပေးတာစီတရားကဓမ္မနာမပေးတော့လောကကျွန်တော်တို့ဒီတော့လောကနဲ့နေရပြီတယ်လေအဲ့စီတရားနဲ့ကင်းလို့ရလားမရပါဘူးစီတရားမရှိလို့ဘာမှနာမပေးလို့မရဘူးဒါပဲနင်းလားအဲ့လိုသိသွားတယ်အဲ့ဒါမှမှန်ကန်တယ်အမြင်အဲ့ဓမ္မတိတိပဲနေရတိုင်းပါနေမှာအဲ့တော့အဲ့လိုပဲစီတရားတက်တက်နာမပေးတာတက်တက်မသိဘဲနဲ့ကိုယ်လည်းလည်းပြေးဖန်လည်းလည်းပြေးအဲ့လိုသိနေမှန်ကန်တဲ့မြင်ဟုတ်ကဲ့လားဟုတ်ပါအဲ့တော့မှန်ကန်တဲ့မြင်မှဘာဖြစ်နေလဲမှန်မှန်ပဲဘာဖြစ်လဲမှန်ပါတယ်ဘာလို့မှားတယ်လို့သိလားမှားတာကိုမှန်တဲ့ထင်းတရားကစိတ်ကဖြူသေးလားဖြူပါဘူးမှန်ကန်တဲ့မြင်ရတယ်ကိလေသာကင်းပြီဆရာပြောတဲ့တရားပြောတဲ့အကိလေသာကင်းဖို့ပြောတယ်အကိလေသာကိနာဝဘာခေါ်လားကိလေသာကိနာဘာခေါ်လားဟုတ်ပြီဒိဗ္ဗံဘာလို့လဲကတော့ပြောကြည့်ဘူးဘယ်တော့မှရမှာမဟုတ်ဘူးစိတ်ကြီးကစံတန်ဒီမိမဖြစ်ဘူးမလေးဝဆရာပြောပြီအဲ့လိုကိုဖြစ်နေရမယ်အာကိလေသာကိနာဝနိဗ္ဗံကိလို့အမြင်တစ်ခုဖြစ်သွားတာဟုတ်ပါမှန်ကန်တဲ့အမြင်မှန်ကန်တဲ့အမြင်ဆိုရဟုတ်ကကိလေသာကင်းသွားပြီမှန်ကန်တဲ့အမြင်သူရတာမှားတဲ့အမြင်ကြီးဆိုရဟုတ်ကအဲ့ကိလေသာဖြစ်နေတာဒါပဲလေအော်ဒိဗ္ဗံရလို့လည်းရပါသေးလားပြင်းကြီးဒီဉာဏ်နဲ့ပဲဒိဗ္ဗံပေါ်သွားမှာဉာဏ်နဲ့ပဲမှန်ကန်တဲ့အဲ့တော့ဒီလိုမှန်ကန်တဲ့အမြင်တစ်ခုရပြီပန်မဲ့နဲ့ဖြစ်ကျင်တော့အထုတော့ဒီအောက်ပွားတော့ဆရာပြောတင်တာပွားတာဆရာပွားနေတဲ့ပြောတယ်မယ်အသိဉာဏ်တစ်ခုကဒီဉာဏ်နဲ့ပွားပွားလို့ပါဝါထုပြည့်မဲ့ဉာဏ်နဲ့ပြောတော့ဖြစ်ပြည့်ဖြစ်ပြည့်ဖို့ပြည့်ဆုံးနေတယ်အဲ့ကိုလို့ဘုံဓမ္မလို့သူကဒီမှန်ကန်တဲ့အမြင်တစ်ခုမှမနဲ့သူကပွားတာဘာလို့ပွားနေလဲမသိဘူးနဲ့နာဒီလိုမှန်ကန်တဲ့အမြင်နဲ့နေရာတိုင်းကိုမြင်သွားမယ်။ဝင်လေထွက်လေလည်းမှန်ကန်တဲ့အမြင်၊ကိုယ်ခံစားမှုလည်းမှန်ကန်တဲ့အမြင်၊ကိုယ့်ရဲ့နေလာကြားလည်းမှန်ကန်တဲ့အမြင်ဒီမှန်ကန်တဲ့အမြင်တွေသာရပြီဆိုလိုက်တော့အဲ့ဒီပွားတော့ပေါ့။သူကဒီမှန်ကန်တဲ့အမြင်ဆိုတဲ့ဟာတစ်ခုကျွန်တော်နေရာတွေနဲ့ဘာတွေပွားမှာတော့ဒီလိုစဉ်းစားခုစားတင်ပြီးတော့အရှိတရားနဲ့နာမည်ပေးတာကမှဘေးစစ်မှာတော့ခွဲကြမလို့ကျွန်တော်အပေါ်ဘလို့ဆက်တယ်။ပြောကြည့်နော်ယုံတဲ့နံဆိုချက်တွေတော့တဲ့ချက်လို့ဖြစ်နေကြတယ်။နေရာလိုက်ဒီလိုကြည့်ရမယ်။ရှိနေရတဲ့နံပါတ်ပေးရ။ reality name ဒီကုတ်ခွဲကြနားလည်ပါတော့။အဲကြောင့်လို့ကုမတဲ့ပိုင်းကိုရှိနေရတဲ့နံပါတ်ပေးရကိုခွဲကြပြီးတဲ့ပတ်ကန်တဲ့အမြင်တစ်ခုကြောင့်ဒီဘဝမှာတော့လက်ချက်ဝင်နေပါတော့လည်းပြန်သွားတော့ပြောင်းပြုတ်နိုင်ပါသေးလို့ဆုတောင်းနေခဏနားမှာဖြစ်ပါတယ်။အာတရားများဟောကြားပြပါတော့ဝိသုဒ္ဓိမတ္တမလည်းဝိပဿနာဖွဲ့ပြီးဆောင်နိုင်ခါတရားတော်ဆောင်ရင်သူ့ဝင်ကျေးဇူးတရှိပါတယ်ခင်ဗျာခန္ဓာကိုဘုဒ္ဓသာသနာသိဝင်တိကတုသုံးကျင်ပြီးဆိုပြီးခန္ဓာနာမှာဖြစ်ပါတယ်ဘုရားအာမင်